ဝိဇာနေပြီးယေရှုပြန်လာတဲ့အေးအဲ့ဒီအပြောလေးအကြည့်လေးအေးဒီမှာသင်္ခါရရတော့ပါပြောတာလည်းသင်္ခါရမဟုတ်ဘူးပြီးတာလည်းသင်္ခါရမဟုတ်ဘူးနေတာလည်းသင်္ခါရမဟုတ်ဘူးအဝိဇာနဲ့ပြောပြီးဆိုရင်တော့သင်္ခါရအဝိဇာနဲ့ပြူပြီးအဝိဇာနဲ့နေကြပြီးဆိုတော့အဲ့ဒီပြူတာရောနေတာရောလည်းသင်္ခါရပါအဲ့ဒီအဝိဇ္ဇာလို့ပြောတော့သိနာပြောပါမယ်အဝိဇ္ဇာသိစရာသိစရာဆိုတာပြီးပြောတာအဝိဇ္ဇာဆိုတဲ့ပြီးပြီးလေးပါတဲ့ပြောအဝိဇ္ဇာဆိုတဲ့ပြီးပြီးလေးပါတဲ့အပြီးအဝိဇ္ဇာဆိုတဲ့ပြီးပြီးလေးပါတဲ့အနေတကယ်တော့နေတယ်ဆိုတာလဲကုသနာနေခါလို့ဆိုတယ်ဆိုတော့ဝိဇ္ဇာနဲ့လည်းအဝိဇ္ဇာနဲ့နေတာဟုတ်လား။ဒါကပြောလိုက်ပြီးပြီးပြင်ရမယ်။ဟောငါသိပြီးတော့ပြောတော့ဝိဇ္ဇာနဲ့ပြောတာပဲနော်။အတိမဟုတ်တဲ့အတိတကယ်တိတာမဟုတ်ပဲနဲ့သိနေတယ်လို့ခင်တဲ့အတိပဲ။အဲ့ဒီအတိနဲ့ပြောတာလို့ဆိုချင်တာအဲ့ဒီပြောချင်တာကအဝိဇ္ဇာနဲ့ပြောပြောနော်။အဲ့လိုပဲဝိဇ္ဇာနဲ့ဒီရှိပါပဲ။ဝိဇ္ဇာနဲ့အပြုဆိုတာတကယ်ဆိုတာဒီလောကဟာအတိရှိရှိနေတာပေါ့နော်။အဲ့လိုဘဝနဲ့အတိမောင်းတဲ့အတိနဲ့လောကပြုရှင်တာပေါ့။ဒါအောက်တာနဲ့လောကလို့ပြောပါတော့နော်။အတိမောင်းတဲ့အတိနဲ့လောကပြုတော့ဝိဇ္ဇာ။အတိမောင်းတဲ့အတိနဲ့ပြောတာပြုလဲဝိဇ္ဇာ။အတိမောင်းတဲ့အတိနဲ့ပြောတာပြုတော့နေကြတာပြုလဲဝိဇ္ဇာ။အဲ့လိုဒီကတော့ဝိဒါဖြစ်တဲ့အပြောအမြင်လေးအဲ့ဒါဒီခါရမရောက်ဘူးနော်အေးဒီကားလုံးတွေကကိုယ်နဲ့သိမြင်ရတဲ့တရားလုံးဖြစ်တဲ့အတွက်သူနာတဲ့မဟုတ်ဘူးနော်ဒီကတော့ဘာလို့ဆိုတော့အပြောဆိုတာဟာလူတိုင်းညီမရှိရနော်ပြည်ကလည်းလူတိုင်းညီမရှိရပဲအနေကလည်းပဲလူတိုင်းညီမရှိရပါတယ်ညာကလည်းပဲဟုတ်တယ်မျိုးဟုတ်တယ်မျိုးသူကြိုက်တယ်ဖို့ကြကြတာပါလားအမေမလို့လို့ပြန်တာကိုဖို့ကြတယ်ဘယ်လဲလို့လို့ဖို့ကြပြီးရလည်းဒီတိုင်းကမလို့ရမလို့လို့ပြီးလိုက်တာပဲဘယ်လဲလို့လို့ပြီးလိုက်တာပဲအဲအပြောလည်းဒီတိုင်းပဲမလို့ရမလို့ပြောလိုက်တာပဲမင်းမလို့လို့ရတာပေါ့ဟုတ်ပြီအဲ့လိုဆိုရင်ညမျိုးသက်သာတော့အဲဆိုအပ်စီအားလို့ရပါနော်မြေနဲ့သားပြည့်ထားလို့ရတယ်တကယ်တော့ဘယ်လိုထားတဲ့အပြောမျိုးဘယ်လိုထားတဲ့အပြုမျိုးနဲ့ဘယ်လိုထားတဲ့အပြုမျိုးကိုသင်္ခါရခေါ်ရလဲလို့ပြောရတော့နော်အခုတဲ့ကမှာအဝိဇ္ဇာပိစရာအဝိဇ္ဇာပိစီနဲ့ဖောက်ထားတဲ့သင်္ခါရဟေးပြောလိုက်တာဟုတ်လားနော်အဝိဇ္ဇာပိစီနဲ့ဖောက်ထားတဲ့အဝိဇ္ဇာပိစီပါဝင်တဲ့ယောအဲ့ဒါစီနဲ့သင်္ခါရအဝိဇ္ဇာပစ္စည်းပါတဲ့ဒီအရာနဲ့ဆောက်ထားတဲ့မြို့မျိုးပြုပြီးဆိုရင်အဲ့ဒီပြုရတဲ့သင်္ခါရပါဒီမှာသင်္ခါရလို့ပြောတာအဝိဇ္ဇာပစ္စည်းပါဝင်တဲ့မေတ္တာအနေထားဆိုတာဖြစ်နေတယ်ဆိုရတယ်အဲ့ဒီမေတ္တာအနေထားဆိုတာဟာသင်္ခါရပါလို့နော်အဲ့ဒီသင်္ခါရမေတ္တာသင်္ခါရအပြုမှုသင်္ခါရအပြောဆိုလို့ပြောတာပါနော်ဆိုကြဘူးကြအဲ့ဒါလေးကိုဝိဇ္ဇာအပွဲမှုလို့ဆိုတာလည်းပဲအတိကျသူမှမရှိပဲနော်တိကျသူမရှိတဲ့အတွက်တိကျပေးသူမရှိတဲ့အတွက်အဲဒီအပြောပြုအနေတွေလည်းပဲအပြောပြုနေလို့ပြောပြုနေတဲ့ဟာဒါသင်္ခါရတွေပဲလို့လူပဲပြောနေကြတာဆိုတော့အဲ့ဒါပဲပြီးတော့နော်အဲကြောင့်စကားပြောပါအကပြောတာကအဝိဇ္ဇာနဲ့မပြောပါနဲ့ဟုတ်ပါဘူးအဝိဇ္ဇာဆိုတာအတိမဟုတ်တဲ့အတိတွေနဲ့မပြောပါနဲ့ပေါ့ကိုပြောတာကအဟုတ်မှန်ဖြစ်တဲ့အရာကိုသိတဲ့အတိနဲ့ပြောပါနော်အတိမဟုတ်တဲ့အတိဆိုတာဘာလဲလို့မျိုးလို့ရှင်းတာတော့အတိမဟုတ်တဲ့အတိဆိုတာသိတော့သိနော်သိနေတယ်ဆိုမှတော့အတိပဲပေါ့လို့ပြောအဲ့ဒီ
ဘုဒ္ဓဟာဤဖြစ်နေခြင်းသိတယ်လို့ကပြောတာဘုဒ္ဓဟာသိနေမှာတော့အမှန်ရောက်ပါလားမရောက်ပါဘူးအဲ့လိုကြီးကမသိတာလို့ပြောပါတယ်ညောမှန်ပါဗျာအဲမသိတာလို့ပြောတကယ်လို့ကလေးကလေးတယောက်ကမသိတဲ့နေနဲ့ပေါ့ဘလောက်ကြည့်လဲလို့ပြောလို့ရှိရင်အဲလေးကြည့်တယ်လို့ပြောတယ်လည်းပြောပါမှာနော်မှန်သူကသိတဲ့နေနဲ့ပေါ့ရင်လေးကြည့်တယ်လို့သိရမှာသူသိတယ်နော်မှန်ပါဗျာသူဒီဟာတကယ်အတိလားလို့မြင်အတိမဟုတ်တဲ့အတိ။မှန်ပါဗျာ။ဘောလို့အတိမဟုတ်တဲ့အတိကိုစိတ်နဲ့နဲ့ပေါ့လေးဖြစ်တယ်လို့ပြောတဲ့အတိဟာအတိမဟုတ်တဲ့အတိ။ဘောလို့ပြောတာ။တကယ်အဖြစ်ကလေးဖြစ်တာမှမဟုတ်ဘူး။ဟုတ်။မှန်ပါဗျာ။တကယ်အဖြစ်ကအခုတည်းကဘောလို့တာတော့ဘောက်ဖြစ်တယ်။သုံးခုပဲဖြစ်တာ။မှန်ပါဗျာ။သုံးခုပဲဖြစ်တာကမှအသုံးပဲလို့ပြီးတဲ့အတိဟာအာဒီဖြစ်တဲ့အတိပေါ့နော်အဲ့ဒီအတိကဘာလို့တကယ်အတိကိုပြောရအောင်လဲပုံနေတဲ့အတိဖြစ်တယ်နော်ပုံနေတဲ့အတိမဟုတ်တဲ့အတိဆိုလို့ရှိရင်တော့အတိမဟုတ်တဲ့အတိလို့ပြောရအောင်ပေါ့နော်ပြီးတော့ပြီးနေတာပဲပြီးနေပြီမလို့လေအတိမဟုတ်တဲ့အတိပေါ့နော်အဲ့ဒီလိုပဲငါဒီလိုလွတ်လိုက်တာဟာတော့ဖြင့်တန်တန်နေလို့အတိတကယ်ပြီးတယ်အဒီလူပြောလိုက်တာဟာတော့ပြန်မှန်ကန်နေအဒီလူပြောလိုက်တာဟာတော့ပြန်မှန်ကန်နေလို့တကယ်ကြတော့အဲဒီလူမျိုးလူပြောလိုက်တယ်ပြုလိုက်တယ်နေလိုက်တယ်ကြောင့်သူ့ကိုပြောခံရတဲ့သူပြုခံရတဲ့သူနေခံရတဲ့သူတွေကတော့သူ့ပေါ်မှာမမြင်တတ်တော့သူနဲ့ပฏิဝတ်ခါဖြစ်ပြီဆိုတော့ဗျာနော်သူနဲ့ပฏิဝတ်ခါဖြစ်ပြီဆိုရင်လူချင်းတွေတော့ကွဲဆုံးတော့မှာပဲနော်အဲလူချင်းတွေကွဲကုန်ကြတယ်အဘိဓမ္မာကိုလည်းဟောသူတိတာကတစ်မျိုးသူရဲ့ပြောပြနေတဲ့ခုခါတဲ့သူတိတာကတစ်မျိုးဖြစ်နေရောဗျအဲ့လိုဖြစ်နေတဲ့အခါကျတော့ဒီအသည့်နှစ်ခုဟာနှစ်ခုလုံးကတော့တကယ်အသည့်ကိုပို့လို့ပြောကြတယ်နော်အဲမှန်ကန်တဲ့အသည့်ကိုသိနေတဲ့သူကတစ်မျိုးမှန်ကန်တဲ့လူကမှန်ကန်တဲ့အသည့်ကိုသိနေတဲ့လူကတစ်မျိုးဖြစ်နှစ်ခုလုံးကတော့သိနေတဲ့အသည့်ပဲနော်ဒီလိုပါတော့မှန်ကန်တဲ့အတိပေါ့လို့ပြောကြည့်ကြရှိဘူးဟုတ်ပြန်တော့မှန်ပါဗျာအဲတကယ်တော့ဒါတကယ်အဖြစ်ကမဟုတ်ဘူးလို့ဆိုရင်မဟုတ်တာဟောမှမီးပြီးတခါလာအဲ့ဒီအတိကိုဒါအတိမဟုတ်တဲ့အတိလို့ပြောမှာပေါ့နော်မှန်ပါဗျာအတိလို့တော့ပြောရတယ်ဒါပေမဲ့အတိလို့အတိမဟုတ်ဘူးဟုတ်ပါမှန်ပါအတိဟုတ်တယ်လို့ဆိုရင်မှန်ကန်တာဖြစ်နေမှာပေါ့နော်မှန်ပါဗျာအဲမှန်ကန်တာကိုသိနေမှာတော့အတိမဟုတ်ဘူးအဲကြောင့်လို့အဲတတ်နိုင်ကြပြီဒီသင်္ခါရလို့ဆိုရဲရအောင်ပြောတဲ့ကောင်ကအဲ့ဒီသင်္ခါရဟာသူ့ဘာသာသူသူသူပြစ်တာနဲ့ဖြစ်သင်္ခါရပဲလို့ပြောကြတာပြောတော့မဟုတ်ဘူးနော်ပြုတာမှန်တယ်ပြောတယ်ဆိုရင်လည်းပဲအဲပြောတယ်ဆိုရဲလို့ကသူပြုတာမှန်တယ်ဉာဏ်အနေထားချိုးပြတယ်ဆိုရင်လည်းချိုးပြတာမှန်တယ်အာပြုလို့ကမှန်မြတ်ပေါ့နော်ဒါဒီသင်္ခါရပဲပေါ့လေသိညီတတ်ကြတယ်ကနော်အခုလူတွေပေကြတယ်လို့ဆိုတော့ကသင်္ခါရနဲ့ဒီဒီကြောညာလေးတွေသင်္ခါရနဲ့ရေးကြတာပေါ့နော်သေးတာတော့သင်္ခါရမဟုတ်ပါဘူးကနော်ဟုတ်လို့ဆိုတော့သေးတာကဘာပြုလို့ကမှန်မှာမဟုတ်တာပဲဟုတ်နော်အဲ့ဒီကတော့သိတာပဲဟုတ်နော်တကယ်လို့ပြုလုပ်တာဟုတ်တော့မှလည်းသူအဝိဇ္ဇာနဲ့ပြုလုပ်တာလားဝိဇ္ဇာနဲ့ပြုလုပ်တာလားအမှန်အတိနဲ့ပြုလုပ်တာလားအမှန်အတိမဟုတ်တဲ့အတိမဟုတ်တဲ့အတိနဲ့ပြုလုပ်တာလားတော့အတိမဟုတ်တဲ့အတိနဲ့ပြုလုပ်တာဖြစ်မှအဝိဇ္ဇာဖြစ်အတိဟုတ်တဲ့အတိနဲ့ပြီးတာဆိုရင်ကတော့အဲအဲ့ဒီအတိနဲ့လုပ်တဲ့အလုပ်ဟာသင်္ခါရမဟုတ်ဘူးညာနော်အတိမဟုတ်တဲ့အတိနဲ့လုပ်တာလူကြီးလူသားလေးသင်္ခါရလို့ပြောမှာနော်အဲ့ဒါမျိုးလေးလို့ပြောကြပါဗျာနော်အဲ့ဒါကိုဘာပြောရမလဲလို့ဆိုတော့ဒီသင်္ခါရတဲမှာအဝိဓါကကြီးမှုပြတာလေဟုတ်နော်ဒီသင်္ခါရဟာအဝိဓါရဲ့ကြီးမှုနဲ့ဖြစ်တဲ့သင်္ခါရဖြစ်တယ်ပြောရတာပေါ့နော်အဲအဝိဓါဘယ်လိုကြီးမှုပြလိုက်တာလဲ
ကျေးဇူးတွေစကားပမာလို့မရှင်းလင်းရနိုင်လို့ဖြစ်တဲ့ဖြစ်ရတယ်နော်။မှန်ပါဘူး။အဲကျေးဇူးတွေစကားပမာနေမဖြစ်လိုက်ရနိုင်လို့ဖြစ်တယ်လို့ဒါဟုတ်ပါတယ်ခုမဲ။အာဒေါ်ကြီးတွေးဆိုတာတွေးလာတယ်ဟုတ်နော်။ဒေါ်ကြီးတွေးအမေတို့ဒီတော့ကနေပြီးတော့တွေးလာတယ်။အမေတယောက်တည်းတွေးလို့ရပါလားဗျာ။တော့တကယ်ဆိုလေ။အဲဒေါ်ကြီးတွေးအမေကကျေးဇူးပြုလိုက်လို့ဟောဒေါ်ကြီးတွေးဆိုတာလေးကိုဒေါ်ကြီးတွေးအမေကနေပြီးတော့ဝိနေတာဗျာနော်ကျေးဇူးပြုတယ်ဆိုတာဘယ်လိုလို့ညာခံပါတယောက်ကိုတယောက်ဖဲ့ဟိတ်နေတာလေကျေးဇူးလားတော့မဟုတ်သူကနေပြီးတမင်းရင်းစားဖို့အတွက်အလုတ်ကန်နေလုတ်ကန်ရှာပွေးပြီးတော့ကျွေးနေတာကျေးဇူးလားသူလည်းကျေးဇူးဆိုတာအဲ့လိုလောက်ကြည့်ကြတာပေါ့ဗျာနော်မှန်ပါဗျာတကယ်ကတော့ဒေါ်ကြီးကျေးဆိုတဲ့ပရိသတ်လေးဖြစ်လာဖို့အတွက်ဒေါ်ကြီးကျေးရဲ့အမေလုပ်တဲ့သူရဲ့အမဝူပေါ့ရဟုတ်ကဲ့နော်ဒေါ်ကြီးကြီးရဲ့အဖေလုပ်တဲ့သူရဲ့အဖိုးဝူပေါ့ရရှိမှာပေါ့နော်အဲ့ဒီဝူပေါ့တဲ့ခုပေါင်းညာဟုတ်ကဲ့နော်အဲ့ဒီဝူပေါ့တဲ့ခုပေါင်းပြီးမှအဲ့ဒီပေါင်းလိုက်တာလေးကအောင်မြင်သွားပြီဆိုလို့ရှိရင်ဒေါ်ကြီးကြီးအလောင်းလျာလေးအဲ့ဒီမှာဖြစ်သွားတာဗျာနော်အဲ့တော့တကယ်လို့သာဖိတ်ဖို့မလာဘူးဆိုရင်ဒေါ်ကြီးကတော့မွေးလို့မရဘူးညာနော်အဲဒေါ်ကြီးရဲ့အမေမဘုံပုံကြီးညာကြီးတော့ရှိမှာပေါ့အမဘုံပုံကြီးနော်ဘလို့အမဘုံပုံကြီးညာကြီးရှိနေနေဒေါ်ကြီးရဲ့ဖိတ်ဖို့ပုံနဲ့တော့မရရင်ဒေါ်ကြီးကဆိုတာဖြစ်လာလို့မရဘူးပေါ့နော်ဖြစ်လာလို့မရတဲ့အတွက်အဲ့ဒါကိုဒေါ်ကြီးကိုဒေါ်ကြီးရဲ့ဆရာကြီးပြလိုက်တာဒီလိုပြောတာပေါ့နော်မှန်ပါဗျာဒေါ်ကြီးသေးကိုလည်းဒေါ်ကြီးအမေကကျေးဇူးပြုလိုက်တာဟုတ်နော်မှန်ပါဗျာကျေးဇူးပြုလိုက်တာဆိုတာအဲဘယ်လိုလဲဆိုတော့သူ့ရဲ့အမအဝတ်ပုံကိုအဲမကြီးသေးဆိုတဲ့သူလေးဖြစ်လာဖို့ရန်အတွက်အစပြုလိုက်တာဟုတ်ဗျာနော်မှန်ပါဗျာအမအဝတ်မောင်းကြီးတွေဖြစ်လာဆိုမရှိဘူးဘိုးမောင်းတွေပေါင်းရမှာအဲ့ဒီပုံပုံပေါင်းတဲ့အမောင်းပုံပါလေပဲအဲအတိအရလည်းမရှိတာလို့ပြန်တော့ရှိရလည်းမသိဘူးပေါ့ဗျာခုခေတ်ကမှသူဒီပနာလေးမင်းကလည်းသိတာပေါ့နော်အဲ့ဒါလိုပဲပုံပုံမဟုတ်ဆိုတာလည်းပဲအဲအဖို့ကြီးကနေထွက်တဲ့ပုံလို့ခေါ်ရသေးပေါ့နော်အဲ့ဒီတည်းမှာတစ်သက်လောက်ပါသေးလို့အဲ့ဒီဘုံပုံတွေကထောက်ကျောက်ချီပြီးတော့ပါတယ်ဆိုရဲကြနော်အဲအော်ရရည်နော်မဟုတ်ဘုံကလည်းအဲ့တိုင်းပဲအဲသူ့ရဲ့အမမျိုးဥစ္စာကနေပြီးတော့အမရဲ့ဒီဝီဘယ်ပေါ်တော့သာအိတ်ရှိတဲ့နေရာရှိတယ်သူကလည်းတလားမှာမှာဇလုံးနဲ့အခါကြည့်ရတာလေကြနော်အဲ့မအောင်မကြွေးလာတာရာတစ်ခုကြွေးလာတယ်ဆိုရင်ဒီဘိုးဘောင်ကြီးကတော့တိုင်းနယ်ကိုရောက်လာတယ်ဗျာတိုင်းနယ်ရောက်လာပြီဆိုတိုင်းနယ်ရဲ့ရည်ရွယ်ချက်ပဲအမအောင်မကြွေးလာတဲ့လမ်းပေါ်တိုင်းနယ်မရောက်သေးဘူးအဲ့မအောင်မရှိတဲ့အိတ်ကနေပြီးတော့ကြွေးလာတိုင်းနယ်ရောက်ဖို့အတွက်ကျွန်တော်ကြွေးလာကြရတယ်ဟုတ်ရတော့တိုင်းနယ်မရောက်သေးခင်ပဲနဲ့မှာဘိုးဘုံကတိုင်းနယ်ရောက်တိုင်းနယ်ရောက်ပြီးတဲ့ခါကျတော့ဒီဘိုးဘုံကနေပြီးတော့တိုင်းနယ်ကနေပြီးတော့အမဝုံဘုံလာတဲ့လမ်းကြီးပြတ်သွားဟုတ်နော်ဒီလိုပဲဘိုးဘုံရဲ့ဘုံတရားကဟိုကျုပ်တို့ငင်းကပြေးရတယ်မူးရွာပြီးနောက်ကြီးပြေးတယ်အားရအုပ်ထားရလို့ဘလောင်းတော်တာလေးရှိတယ်ပါပါအဘလောင်းအောင်ဆိုတာလေးလို့ပဲဟိုလည်းပဲသိသိလေးဘလောင်းသိနေတယ်နော်ခဏလို့တစ်သက်လောက်တည်းနေပါဒီခါလေးကလည်းရာချီပြီးတော့ပါဝင်လာလို့ဆိုတော့ပေါ့သိလို့ပေါ့နော်အဲ့ဒီဟိုဘုံကဒီမှာကောင်းလေးပါတယ်ရေမုတ်ကလေးလိုပဲပေါ့ဗျာနောက်ကအပီးလေးလည်းပါတယ်ရေမုတ်ရိုးပါတယ်နော်အဲ့ရေမုတ်ကလေးလိုအဲဆဲပါမှာသူကအဲမျိုးတွေပါတာမျိုးတွေဆိုတာကရိုမိုဆိုးတွေပါတာပေါ့နော်ကရိုမိုဆိုး24နဲ့28ခုဆိုတာ
pensato, no, non mi do, no. Ne sene lì guare, sì, ne sene lì guare, è come. E lui, ma lo con cienare, la cotuaro, dai ne, mi ti abbia voglia. Dai ne, mi ti abbia voglia, oh. นั่นจะได้ขะจ๋ามาวุหมองเนี่ยด้ล้วยเหรอมาวุหมองก็หนีไปแล้วก็ไต่ไกลเนาะโหหมองท้องกล้วยเหรอโหหมองโหหมองเลยเว้ยไอ้ไอ้นี่คุณน่ะลงเนี่ยกล้วยเหรอคุณน่ะโหหมองตัวนี้ถั่วเหรอเนาะแต่ก็มาวุหมองก็เลยกล้วยเหรอกล้วยก็เลยขะจ๋ามาวุหมองเนี่ยมาแล้วคุณน้องน่ะ 24年里头呢，不是嘛？6年，我某爷24年里头呢，不是嘛？6年，我某爷姑娘过多看嘞，6年里头呢，电脑把钱电脑把包，电脑把钱电脑把包，2脑把钱2脑把包，3脑把钱3脑把，哎，六个人搞搞，24年里头不是嘛？对呀，喏，对呀，你呀嘛，喏，哎，就是哦。 ดูเดียวพี่บุญยันเดือดสุดาเบิกามาลาเราบุญดูการเชี่ยวชาญแล้วนะเออวันที่สี่รุ่งเนี่ยสุดสุดเนาะผู้เป็นบัวจะไหลยันอ่ะเนี่ยดูจากแค่มาเนาะดูจากแค่มาจะลีรุ่งเลยไอ้จะไปดูเลยเว้ยผู้เป็นบัวนี่เปล่าเป็นบัวเลยไม่ดีเลยเนี่ยนี่ตีวิโรแต่ดูมีอะไรเท่ากูลาเกียร์ละดูดีขนาด อุ้ยเป็นอะไรเนี่ยหนูเลยดูดีอย่างเงี้ยเนาะเป็นหนูเลยดูดีอย่างเงี้ยเนาะเออหนูจะรู้เลยดูว่าดีอย่างเงี้ยเนาะเออกูมีอะไรไม่เป็นเก่งเลยอะหนูจะรู้เลยน่ารักชินีร่าเนี่ยหนูชินังโอ้ละเนาะเป็นไงล่ะน้องเป็นไงได้สิเนาะเออดูว่าดูดูมีอะไรเราดูว่าดีกว่าดีเลยหรือเปล่า เพราะฉะนั้นไม่ไปเดี๋ยวไม่เอาเก่งเลยเอาเงินวางตีบีมาไม่ไปเดี๋ยวเดียวกันนะเป็นอะไรกันเนาะไม่เอาไม่ไปมาคุ้มใช่หรอครับคุ้มเอาเนาะไม่เอาไม่ไปเงี้ยคุ้มใช่เนี่ยเรื่องนี้ลูกเราเขาตาเรื่องอะไรจ้าเนาะแต่เรื่องเรื่องอะไรหายอยู่เดี๋ยวเราจะมาทำการยุทธ์อะไรกันเนาะแต่เราจุดนู้นเราไม่เอาไม่ได้กันจ้าเราไม่เอาล่ะ ดูมีอะไรขนาดนั้นยาเบียดแก้ตัวไปเด็ดขาดเลยมาดามพี่ดีกับตาโมลูกเดียวมีอะไรมีอยู่เยอะถ้าพี่เยอะมีอยู่เยอะที่ไม่คู่ตาโมลูกเดียวจะรู้ไม่เอาของใจยานี่ใช่หรือไม่ที่ดูยากันที่ความเชื่อเลยหมดเลยเนี่ยแต่คิดดูที่บ้านนี้เจ้าเลยจ้าเดียวมาเลยเนาะ ตัวที่คู่กันมีบีบีออลลาบีชิดาบุกวานเนี่ยยากเนี่ยจุดนู้นมาหาอู้ยานอ่ะคือแบบนี้เนาะเอ้าตัวที่เกี่ยวกับที่จะบุกเข้ามาเนี่ยจุดนู้นทำงานมาคุณบอกว่าจุดนู้นน้องว่ากันโอ้ที่ว่ากูอยู่ละเจ้าสุดเลยข้าเจ้าโอ้ไอ้ลูกเอ๋ยที่ลาเลลูกยาเดียวเลยครับมาดามพี่ที่ข้าทำโอ้โอ้เจ้าหน้ากูมาดูบ้านเสียว ไม่ว่าจะไปหรือยังมีวัวด้วยอันนี้ก็บางสัตว์ที่มาเนี่ยนั่นเด็กค่ะมาดามพี่ที่ก็ทำว่าโอ้เจ้าหน้ากูมาดูบ้านเสียวดูเลยแต่ทำไมเนี่ยสาสารีสายงานนี้ก็ยี่ห้อยี่ห้อลาเลยหรือเปล่าเนาะยาหรือเปล่าตัวเอ็มดังดูเด็กค่ะที่นั่นนี่เนี่ยพอเห็นต้องคิดเลย ตรงนี้อันนี้ก็นี่นั่นเลยลูกศิษย์ที่ยังไม่ก็ใช้ชีวิตที่ชาลูกเอวอย่างเนาะที่กูดีใจเลยแบบนี้เนาะที่รู้ว่าเป็นรู้ว่าแค่รู้ยื้อรู้ชี้รู้แค่รู้ยาเลยแต่การรู้ยื้อรู้ยาเนาะเออรู้มาเยอะละที่บีเมย์ไม่รู้ว่ามันตรงไหนอย่างเนาะรู้ว่ารู้ไม่เคยรู้ยื้อรู้ยาไม่เคยรู้ที่ลาเดียวรู้รู้ระบาดอะไรก็ทำอยู่อย่างเนาะ เออแล้วมันดูที่เรื่องเลยดูในเรื่องที่ยืดเสียเราเสียงกันอะไรจะเอาอะไรกันเนาะดูในเรื่องที่ยืดเสียเราเสียงกันอะไรมาลงตัวมันเป็นอะไรกันเนาะที่รู้ว่านับว่าเนี่ยอะไร
ုတ်တော့မှန်ပါဗျာတော့ဘွားဒီလာတာပဲဆိုတော့အဲတနည်းအားကနေပြီးလုံးခဲ့တဲ့လုံးရတိုင်းသမီးဝါနေကိုဘာလာတဲ့လုံးလို့မေးတဲ့အခါကျတော့ဘုရားဘုရားပြောတဲ့စကားပြောတော့နည်းနည်းဖြစ်ပါတယ်ဘာပြောလို့လို့ဆိုတဲ့အခါကျတော့အဲကန္တဘောဆိုလို့ဟုတ်တော့ကန္တပလို့ဆိုတဲ့ဟာဟုတ်တော့ကန္တပဆိုတာကသူကအဲ့ဒီလိုပဲဟိုတော့ဘဝလာတာကိုပြောတာနဘောလာမဲ့အကောင်ကိုအမေဝမ်းနေကိုဝင်လာမဲ့အရာကန္တပါပဲ။ဟုတ်ပါဘူး။သူအဲ့လိုပြောတာလားနော်။အဲအမေရဲ့မျိုးဘူးကတော့အမေမျိုးဘူးပဲ။ဟိုကန္တပါလို့ဆိုတဲ့ဟာကိုပြောတခါတည်းပြောရတာဗျာနော်။အဲအဲ့လိုကန္တပါဆိုတော့ပြောမှုစေတော့ဟိုအနတ်အတ္တလိုလိုတခြင်းတဘောလိုလိုဟာမျိုးပေါ့ဗျာနော်။အဲ့ဒီကနေလာတာလို့ပြောတာဗျာ။အမျိုးသားစီကနေပြီးတော့ဘာကောင်ကခတ်တော့ပါဘောနော်ဘုရင်မို့တော့ဒါဥဒုမီလို့ပြောရပါတော့အဲဥဒုမီရဲ့ခန္ဓာဘောရဲ့သံဝါသောရဲ့လို့တုံးပြောရပါဗျာဒီဖြစ်တာဟာအကြောင်းသုံးချက်ရှိတယ်တဲ့ဥဒုမီလို့ဆိုရဲအမိမျိုးရှိရတယ်ဗျာအဲဘာတော့ပြောတော့ဥဒုမီဆိုတော့ခုခေတ်ကတော့ဥဒုလာရဲလို့ဆိုတာဘာပြောမှန်းတော့မသိဘူးသိချင်တာဥဒုလာရဲလို့ပြောနေချင်တယ်နော်အဲတွေးကိုဥဒုပြောတာတော့ဘုလိုပြန်တော့အဲဒါဘာပြောတာလို့တော့ဘယ်ကနေချင်းတက်လာတဲ့ဟာလို့တော့မသိဘူးနော်တကယ်တော့အဲအမမျိုးရှောတာဟုတ်နော်အမမျိုးရှောတဲ့အခါမှာသိချင်ရတာဥရတော့အမမျိုးကအမရဲ့ဗါတဲ့ဘယ်ဘောနော်အဲဓာတ်ရည်နေမှာပေါ့နော်အမရဲ့ဓာတ်ရည်နေကိုမျိုးဟိတ်ကနေပြီးဆင်းလာဆင်းလာတာရက်တော့ကြာတယ်ရက်တို့ရက်ကြာလို့ဆင်းလာလို့တခါတည်းဓာတ်ရည်နေလေရောက်ပြီဟုတ်လားဓာတ်ရည်နေလေရောက်ပြီအခုမျိုးနဲ့မပေါ်ရဘူးဆိုရင်မအောင်ဘူးခါပေါ့နော်အဲ့မအောင်ရင်အမမျိုးအိတ်ထဲမှာအမောအမရဲ့ဒီဓာတ်ရည်ထဲမှာပေါ့နော်အသင့်လောက်ထားတဲ့ဒီသွေးအနေထားအချင်းနေထားပေါ့ဗျာနော်အသင့်လောက်ထားတဲ့အချင်းနေထားတွေကအဲ့ဒီမျိုးဥနဲ့မျိုးဥကိုလက်ခံပြုရတဲ့အသင့်လောက်ထားတာအခုတော့မျိုးဥကပြည့်လာတယ်မျိုးဥကမျိုးနဲ့မပေါင်းရတော့သူကမအောင်ဘူးပေါ့နော်မအောင်တဲ့အခါကျတော့တော်တခါတည်းရှုံးကြတာပဲကြီးပွားပြီးတော့ပေါ့။အဲဒီခုနကတော့အချင်းချင်းပဲသူရေးပါရပေါ့နော်။အဲအဲ့ဒါကိုဥဒုမီဥဒုလာတယ်လို့ဒီပြောကြတာပါဗျာ။အဲဥဒုဆိုတာကဘာပြောမှန်းတော့မသိပါဘူး။သူပြောတာလည်းမဟုတ်ဘူးရတော့။သူရဲ့ခြေကြီးတစ်ခုကိုပြောတာဖြစ်ပါလိမ့်မယ်နော်။အဲဥဒုမီကတော့အမမျိုးလို့လို့အတိအပဲမျိုးရှင်းထားပြောတယ်ဗျာနော်။တကယ်ကံတာဘောကြတဲ့အခါကျတော့ကိုဘကဒီပြီးနောက်ဒီမဲ့လာမဲ့အရာတခုကံတာပါလို့ကံတာပါညတ်ဆိုတော့ဗျာနော်ပြောဦးစင်တော့အတန်နဲ့လာအရှင်းနဲ့လာအနန္တလာပေါ့နော်အဲဒီလောက်ကိုကံတာပါလို့ပြောတာဗျာအဲ့တော့အဲ့ဒီဥဒုနီရဲ့ကံတာပါရဲ့ဒီတစ်ခုရောပါရပါလေနောက်ဘဝကလာတဲ့ဟာနဲ့အဲအမရဲ့မျိုးဦးနဲ့ပေါင်းလိုက်တာပဲသောဝါဒဆိုပေါ်လိုက်တာပေါ့ဗျာ။အဲ့လိုပေါ်လိုက်မှသူဖြစ်လာတာဆိုတော့လူကြီးကြီးအကြောင်းသုံးချက်ကိုဗျာအဲ့လိုပြောတယ်လို့ဆရာတော်ရှင်ဥက္ကဋ္ဌကိုတိုင်းအဲ့လိုလက်ခံသွားရသေးလို့ရှိတယ်ဗျာ။ဟုတ်တော့မှန်ပါဗျာ။အဲ့တကယ်ကြတော့ဓာတ်ပတ်ဆိုတာကဥဒုနီလို့ဆိုတာကအမျိုးသမီးရဲ့မျိုးဥလို့ပြောရင်ဓာတ်ပတ်လို့ဆိုတာကတော့မျိုးသားရဲ့ဒါမျိုးကောင်ကိုပြောတော့အဲ့ဒါကိုအတိခိကဆရာတော်ရှင်ကတော်ခိကအဲ့ဒါလည်းပဲမထွန်းထားသေးဘူးတဲ့ဒီကတော့စိတ်မပေါ်ထွန်းသေးဘူးတဲ့သူတို့လည်းသာရိယတော့ဖတ်တာတော့ဆုံးနဲ့ဖတ်ပါပါဗျာဖတ်ပြီမဲ့လို့လည်းအဲ့ဒီတော့ကထွန်းထွန်းကားကားနဲ့ရေးချက်ဖြစ်ကြတဲ့အမိအားမရှိသေးရင်တော့လည်းအဖရဲ့မျိုးပေါင်းကိုအဲပြီးပြီးပြင်းလည်းပဲ
ပြည်မြင်တဲ့အနေအထားမရှိဘူးပေါ့ဗျာအဲ့တော့မှပြီးတော့ကန္တပဆိုတဲ့အရာဟာဒါဖရဲ့ဒါသုတ်ခဲပါလာတဲ့ဒါမျိုးပေါ့ပဲလို့ဆိုအောင်သူမသိဘူးဗျာတော့သူမသိတော့အဲ့ဒီတစ်ခုဖရဲ့သုတ်ခဲမျိုးပေါ့နဲ့အမိရဲ့ကဒေကဥပိန်နဲ့ရှင်းလာတဲ့မျိုးဥနဲ့ပေါင်းလိုက်လို့ပေါင်းလိုက်တာမှပေါင်းဦးလေးပေါင်းတာပေါ့ကွနဲ့ပေါင်းလိုက်တဲ့အခါကျအမမျိုးဥရဲ့မှာရှိတယ်ဒီကနာကရိုမိုဆုံ24တုံး24ခုပေါ့နော်အဖရဲ့မျိုးခုခေါင်းထဲကဒီကကရိုမိုဆုံ24ခုဒီ24ခုရဲ့ပထမတစ်ခုပထမတစ်ခုချင်းဒုတိယတစ်ခုဒုတိယတစ်ခုချင်းတတိယတစ်ခုတတိယတစ်ခုချင်း24ခုက24ခုမြောက်တဲ့အချင်းချင်းသူရင်းပေါင်းသွားတယ်လို့ဆိုတာအကြည့်ကိုကျုပ်တို့သာဖတ်တဲ့ခီကြတော့ဖြေရှားနေပြန်တော့အဲ့ဒါတွေကိုပြောနေကြပြီပေါ့ဗျာပြောလို့ကျုပ်တို့သိရအဲဆရာတော်ရှင်းကြတာကိုသာသနာဖတ်တဲ့ခေတ်ကတော့အဲ့ဒါမပေါ်သေးဘူးတူပြန်တော့တကယ်တော့ပေါ်တည်တည်ရေးပြနိုင်ခြင်းမရှိသေးဘူးပေါ့ဗျာမရှိသေးလို့သာလူဒါနဘဆိုတာဟာဟိုတနေရာကဒေပြီးနောက်အဲလာခဲ့တဲ့အရာလို့ဆိုတဲ့ဟာမျိုးကိုသူပြောတာလို့ပြောရမယ်ဗျာတော့အဲ့တော့ဒါပြောချင်တာကတော့ဒီပြင်ပြတာရဲ့လို့မဟုတ်ပါဘူးဘုရားတော်ရဲ့သုတ္တဗုဒ္ဓဘာသာတွေဟာအမေဝန်းနေကိုတဏှာရာဂနေပြီးတော့ဝင်လာခဲ့ရတယ်လို့ဆိုရဟာဘူးသုတ္တဗုဒ္ဓဘာသာတွေခံယူနေတာမဟုတ်လားခံခဲ့ကြအဲ့ဒါတော့တတော်ကိုအကြီးကဆွဲပြီးနေတာဆိုတော့အခုကနိုင်ငံရေးသမားတွေပြောကြတယ်စိတ်ကောင်းကြီးဆိုတာအမိကနေကိုဆက်လုပ်ကြည့်မယ်နဲ့သူပြောကြတယ်ပါဗျာ။မှန်ပါဗျာ။စိတ်ကောင်းကြီးဆိုတဲ့အရာကြီးအနည်း60လောက်ကြီးများတော့ဒါခါတဲ့ဒီတိုင်းပြည်ကိုယောဂဗျာဆွဲတယ်ဆွဲကြလာပြီဆိုတဲ့ကြာအမိကြီးအမိကြီးအလယ်လွယ်လွယ်ပြီးပါရှိနေပြီဆိုတော့ဆွဲလုပ်ဖို့ရာမလွယ်လိုက်မလွယ်လှပါလားနေသူတို့တွေထဲမှာအတော်ကြီးလေးခဲ့ရမိတယ်ပေါ့နော်။မှန်ပါဗျာ။အခုလည်းအဲ့တည်းပဲကျွတ်တို့ဘုရားဘာသာလေးညာနေပြီးတော့ခုနကပြောခဲ့တဲ့ငါတို့ကနောက်ဘဝကလာတာလို့ဆိုရဟာဘုရားတော်ပါကြရောလွယ်ဘူးရတော့တကယ်ကိုအဲ့ဒါခက်တယ်လို့ခက်တာပဲဗျာသူပြောလိုက်တယ်တော့အဲခက်တာပဲအဲ့တော့တရားဟောရင်ဘဝတရားလောက်ဟောတော့တရားလောက်ရဖို့ရတယ်ခက်ပြီးရတော့ဟောတော့ကသူတို့ဘုရားလက်ထဲကပြောဘုရားတခါဟောလိုက်လို့ရှိရင်အဲသောတာပန်ကဘယ်နှစ်ယောက်ဖြစ်တယ်သရဂံကဘယ်နှစ်ယောက်ဖြစ်တယ်အနာဂံကဘယ်နှစ်ယောက်ဖြစ်တယ်ရတဲ့ဝဲပြီးသွားလို့ရှိရင်အရိယာတွေဖြည့်ကြတာလေကိုတခါတော့ပြောကြတာတော့ပြန်ပါလေပြောမိရင်သူဘုရားလက်ထက်ကသူဟောပြီးသွားလို့ရှိရင်တခါလည်းနားလည်သွားတဲ့လူတွေတဲ့တနာဦးတော်ခွာနိုင်သွားတဲ့လူတွေအဲမြို့ကိုလည်းခွာနိုင်သွားတဲ့လူတွေမြို့ပဲကိုလည်းခွာနိုင်သွားတဲ့လူတွေပေါ့ကိုလုံးတော့ပါဗျာအများကြီးကိုအခုတော့ဘွဲ့တရားလောက်ဟောတာတော့မှတယောက်မှမရတော့ဘူးဟုတ်ပါဘူးလို့မရတာတော့ဒီလောက်တပွဲကိုတရားမကနာကြတာဗျတရားမကမိသက်တရားမကပေါ့တော့မိသက်တရားလောက်ခါရင်တယောက်တယောက်ဆိုတော့အနည်းဆုံးရသွားဖို့တော့ကောင်းတာပေါ့နော်ဘယ်လိုဆိုရင်ပွဲတရားဆိုလို့ရှိရင်လူ1000-2000လောက်ကြတော့ရမှာဟုတ်ပါဗျာအခုတော့မဟုတ်ဘူးဗျာဒါခါလည်းပွဲတရားဟောရင်တော့တယောက်မရဘူးဗျာသောတာပန်ကိုဖြစ်ဘူးနော်အဲ့လိုဆိုတော့ဒါဘာဖြစ်လို့လဲဖြစ်တာလဲမိစ္ဆာဒိဋ္ဌိကတအားနေတာပုံနေတာနော်မှန်ပါဗျာမိစ္ဆာဒိဋ္ဌိဆိုတာကဒိဋ္ဌိဆိုတာမြင်တာသိတာနော်ဟုတ်လားမိစ္ဆာဆိုတာကတော့မဟုတ်တာကြီးပေါ့အဲခုနပြောခဲ့တဲ့မသိတဲ့အသိပေါ့ဗျာနော်မှန်ပါဗျာမမြင်တဲ့အမြင်ပဲပေါ့နော်မာယွနာကြီးမြင်ပြီလို့ထင်တော့မမြင်တာလို့ပြောပါမယ်ပေါ့နော်ခုနမှာအဲဂျူးတစ်ယောက်ရှိတယ်လို့ပြောပါပြောတယ်ပြောကြအောင်ရှိတယ်ဆိုရင်တကယ်ကတော့သွားကြည့်လိုက်တဲ့ဆိုကျိုးလည်းမဟုတ်ဘူးဝိညာဉ်မူကြီးဖြစ်နေတယ်ဆိုတော့အဲကျိုးလည်းမဟုတ်ပါလားလို့ဆိုရင်ဒါမှားတဲ့အပြီးပဲမဟုတ်လားတော့မဟုတ်တဲ့အပြီးပဲပေါ့နော်ဒါအတိမဟုတ်တဲ့အပြီးပဲပေါ့နော်ဒီကျိုးတစ်ယောက်ရှိတယ်သွားတော့လည်းသာလို့ဆရာရှိတယ်ဆိုတော့တကယ်တော့ကျိုးကမဟုတ်ဘဲနဲ့မူကြီးသွားတော့လည်းမှားပါပေါ့နော်အဲအဲ့လိုဖြစ်တာပေါ့မသိတဲ့အပြီးပဲကြတာနော်အဲသူကကျိုးနဲ့မူနဲ့ကိုမူကိုကျိုးလို့ဖြစ်ထားတာရတော့အဲအကြောင်းလို့ဒီတစ်ခါကဟိုနားမှာယူကြောင်းယူကြထားရတာမသိပါဘူးသွားယူရတယ်သွားယူလို့လုပ်တဲ့နေရာမူကြီးဖြစ်နေတယ်ဆိုတော့ဒါတော့
့သိတဲ့အစီပဲပေါ့နော်အခုလည်းအဲ့တည်းပဲဗျာသူမြင်နေတာမဟုတ်တာကြီးမြင်တာဆိုတော့မြင်တာမဟုတ်ဘူးဗျာနော်မြင်တော့မြင်တယ်မမြင်တဲ့မြင်ပဲလို့ပြောပါတော့နော်မမြင်မကန်းပေါ့နော်ကျန်းတယ်မကန်းဘူးဗျာနော်ကျန်းတယ်မဟုတ်လို့မြင်သလားဆိုမြင်လည်းမမြင်ဘူးဗျာနော်အဲ့တော့မမြင်လည်းမမြင်ဘူးကျန်းလည်းမကန်းဘူးမကန်းမဲနဲ့မမြင်တာဆိုတော့မမြင်မကန်းပေါ့နော်ဟောအဲ့ဒါကိုမိစ္ဆာတိကြီးအဲကျုပ်တို့ဘုရားဘုရားလာခဲ့ရတာဘုရားဘုရားလာခဲ့ရတာတဲ့ခံယူကြလားမသိနေအောင်ခံယူရတော့ဘယ်လိုလုပ်ပြန်ကျုပ်တို့ကောင်းတဲ့ကိုဘုရားဘုရားလာခဲ့ရတယ်လို့ဆိုတာညဝင်းနေရပါလေလို့ဆိုတာအသာရှာပြီးပြောမယ်စေပြောလို့တော့မရနိုင်အောင်ရှိနေတာတော့ဘယ်သူမှဘယ်တော့ဆက်ပြီးတော့ဘယ်သူကနောက်ဘဝကိုဘယ်နောက်ဘဝကနေပြီးတော့သူလာခဲ့ရတာလို့ဆိုတဲ့ဟာမျိုးဘယ်ကနေစသီးတာလို့ဘယ်သူမှမပြောဟုတ်တော့သူတို့လည်းအဲ့တိုင်းပဲသူကအဲသူကပြောလို့သိတာလို့ဆိုတာကိုသတိတော့နော်အဲ့တော့ပြောမစင်တော့သူတို့အဲ့ဒါကြီးကိုဖယ်ရှားဖို့ရအတူခက်တာပေါ့နော်အတော်ခက်တာဆိုတော့ခုနကသိပ္ပညာပေါ့နော်သိပ္ပညာကလူတွေရဲ့ဒီကလေးမွေးတာတွေကြောင့်နေဟုတ်နော်ဒါတွေကိုပြောလာပြီလို့ဆိုရတယ်ဒါတွေကမယုံရမဲ့ဟာတွေမဟုတ်ဘူးဗျာနော်တကယ်ရှိတဲ့ဟာကိုပြောတာပေါ့မှန်ပါဗျာ။ဒါမှန်နေရိုက်ပြီးတော့ပြောမလားဟုတ်နော်။ဒီစိတ္တတွေရိုက်ပြီးပြောမလားဟုတ်နော်။အဲအမျိုးမျိုးပြောတာလေ။အမျိုးမျိုးပြောတိုင်းအကုန်လုံးမြင်လို့ရတယ်နော်။အခုခေကြလေပို့ပြီးတော့ပေါ်လွင်လာလေဟုတ်နော်။ဒါခါတဲ့ဒါအဲမျိုးစရာကပဲလို့ဖြစ်နေတာ။မျိုးကလည်းပဲမျိုးသမီးတယောက်ပါဆိုရင်ဒါအိမ်ရဲ့ဘယ်ဘက်ပါလဲပဲ။အတော်မှန်ကြီးရောကောကောကြီးနဲ့ဘုလန်ကြီးရှိတယ်။ဟောမျိုးဥိကလည်းဒီကနေပါရှိတယ်။တခါညာဘက်မှာလည်းပဲကောကောကြီးကမျိုးဥကြီးကိုဆင်းလာတယ်လားပေါ့နော်။အဲ့ဒီနှစ်ခုရှိရတဲ့ကနှစ်ခုလုံးမှာမျိုးဥကြီးရှိတယ်။ဟုတ်တော့အမွေးကလေးကနေပြီးတော့သူကပါလာ။အမဆိုရင်ပေါ့နော်။အဲ့ဒါကနေပြီးတော့အရွယ်လေးနဲ့ရောက်လာပြီးဆိုလို့ရှိတာပေါ့။ဒီအရွယ်ရောက်လာတဲ့အခါကိုသူ့ရဲ့ကိုယ်ကရကိုတခါလေကလေးလေးတော့ပုံစံမျိုးလို့ခေါ်တော့ပဲ။အဲအကုန်လုံးခွန်ထွားပြီးတော့ဈာတိရေပေါ့နော်။အဲဘာလဲလေဗင်နာမှာရှိနေတဲ့ဘာလဲဟော်မုန်းကတော့ဘာလို့ဟိုနေလဲ။အဲတိုင်းရိုက်တယ်။အဲတိုင်းရိုက်ကနေပြီးတော့ဖန်တီးလိုက်တာလေပြနော်။တခါလေသူကလူမျိုးဖြစ်ပါဆိုရင်ယောက်ျားလေးဆိုလို့ရှိရင်လူမျိုးဖြစ်မဲ့အားရအကုန်လုံးကိုတခါခါတီးပြီးလိုက်ဒီမှာလေးပြင်လဲပြင်ပြမှာကိုအကုန်လုံးကိုခံပြီးပြလိုက်တယ်နော်။ခါရီဘာလေးထုတ်လာမယ်။အဲဒါအိမ်ဒီဘာလေးလည်းဖြစ်လာမယ်ဟုတ်တော့။ပါတော့ပါတယ်တူရယ်။ဘာလုံးပါတာမသိတာဘူး။ယောက်ျားလေးလည်းပြီးတာဘူးနော်။အဲအဲ့လိုပဲတော့မြတ်ဖြစ်မဲ့ဟာလေးဟုတ်တယ်နော်။ပါတာအတူတူပဲပွေးလာတော့တယ်ယောက်ျားလေးနဲ့မိန်းမလေးအတူတူပဲမဟုတ်လား။ဟောမိန်းမလေးဖြစ်တဲ့သူကတော့ခုနပြောခဲ့တဲ့အရွယ်လောက်ရောက်လာပြီလို့ဆိုချင်ဟုတ်တယ်မြတ်ဖြစ်တဲ့ဟာကလည်းကြီးပြီးလာရပါတယ်ကနော်အဲအဲ့ဒါလိုပဲတားအိဖြစ်မဲ့ဟာကလည်းပဲကြီးပြီးလာတဲ့ဆိုခါလေးပါလို့တောက်လာရပါတော့ဓာတုကိုမြို့ဝဲဆိုတော့ဘုဟုဆရာကဘုဟုထုတယ်လို့ပြောကြတော့ဟုတ်တဲ့တဲ့ကသူပြောထုတာဗျာလူနော်ယောက်ျားလေးရှင်လေးယောက်ျားလေးမလို့တခါရဲ့ယောက်ျားလေးလေးအသားတို့ဘာလို့ဆိုတာလေးအကုန်လုံးကိုတခါရဲ့ကြီးလာကြရပါတယ်နော်အဲအဲ့လိုဆိုတဲ့ခါကျတော့အဲအဲ့ဒီနေမှာမှဒါရီကတကယ့်ဖြစ်ရနေဖြစ်တယ်ကွယ်အကုန်လုံးကိုအကြောင်းတွေကဒီနေ့သိက္ခာဆရာတွေကဒီလိုတစ်ခုချင်းတစ်ခုချင်းကိုသူတို့လေ့လာလိုက်ကြတာဖြစ်ဖြစ်ဖြစ်လာလေအတိတွေကတိတိလာလေဖြစ်တာပေါ့ဗျာတကယ်အဲ့လိုမျိုးလို့တိလာပြီလို့ဆိုတဲ့ခါကျတော့သူတို့ဝိသဒိဋ္ဌိပြုတ်ခုတော်ကောင်းတယ်ကနော်မှန်ပါဗျာပြုတ်ခုတော်ကောင်းတယ်ဆိုတာဟိုတခြားဝိသဒိဋ္ဌိကြီးတွေပါရှိနေဆိုတာတဲ့ဟုတ်တော့ဘဝကလာခဲ့ရတာလို့ဆိုရခါကလေးတော့ဗျာနော်နောက်ဘဝလာခဲ့ရတာကဒုက္ခဖြစ်နောက်ဘဝကလာခဲ့ရတဲ့ကိစ္စရှိပါလားဟောသိရပါပေါ့နော်သိက္ခာကိုလေ့လာထားရဲ့နောက်ဘဝလာခဲ့ရတဲ့ဟာဖြစ်အဲ့ဒါမရှိဘူးလို့ဆိုတာသိရပါဗျာနော်အဲ့လိုသိရဲ့အဲဘာသာရေးကြီးပြုတ်ကုန်ပါဗျာနော်ဟုတ်ပါဘူးဟောကရိယာလိုလည်းပြုတ်မှာပဲဗျာနော်အဘိဓမ္မာရှင်တော့သူကတော့ဘုရားလာတာပြောပါ
ုခရိယာဘုရားသခင်ကဖန်ဆင်းတာလို့ပြောတာပေါ့နော်ဒီလိုဆိုလဲအဲ့တိုင်းပဲသူရဲ့ဘုရားသခင်ဖြစ်တဲ့အလားရှိမြက်ကနေပြီးတော့ဖန်ဆင်းတာလို့ပြောပါပေါ့နော်ဒါတွေကလောဘအခြေမရှိမြင့်မရှိတဲ့စကားတွေပါတော့တိုင်းလို့လည်းမရဘူးအဲလူမှာကြတော့တကယ်စိတ်ပါဆရာကြီးကတော့အဲ့လိုမဟုတ်တော့ဘူးနဲ့အဲလူတယောက်ကနေလူတယောက်ကိုအဲ့လိုလေးကိုပေါက်ပွားပြီးတော့ပေးတာလို့ဆိုတဲ့ဟာမျိုးဒီရောဒီရောကတိကြတော့ဟုတ်လားအဲ့လိုတင်ကြတဲ့အခါကျတော့ဒီရောသိကုန်ကြတယ်သိကုန်တဲ့အခါကျတော့ဘယ်သူ့ကိုဘုရားဖန်ဆင်းလို့လဲဘယ်သူ့ကိုနောက်ဘဝကနေပြီးတော့သူ့လာခဲ့လို့လဲနဲ့ဆိုတာပြီးကြတော့ဟုတ်လားအဲ့လိုမျိုးလို့သိလာရလို့ရှိရင်သူ့နောက်ဘဝလာတာလို့ပြောလို့ရခက်တာပေါ့နော်သူ့တို့ဘုရားဘာသာတရားဖြင့်အဲ့လိုထွက်တဲ့ကျုပ်တို့ဘောညာတော့အဲ့ဒီလိုတို့နောက်ဘဝလာတယ်လို့ဆိုတဲ့အဲဒီခွက်ထဲဘလုံးထဲကနေပြောခုန်ချင်းနဲ့လို့မတွေ့ရဘူးပေါ့နော်အဲ့ဒါတော့ဟုတ်ဘူးလို့ပြောပါတော့အဲနောက်ဘဝလာတယ်လို့ဆိုတဲ့အဲခွက်ကြီးထဲမှာတို့နေနေရတာတို့နေနေရတာတော့မဟုတ်ဘူးလို့ပြောပါတော့တော့မတွေ့ရဘူးကြည့်ရဲအဲ့တော့အဲ့နောက်ဘဝလာတာလို့မဟုတ်ရဲ့နဘဝကံဒီဦးသေးမှာတယ်သူကနဘဝလာတယ်ဆိုတော့နဘဝအဲ့လာတဲ့အကောင်လေးကရွှေတွေဘလောက်ချမ်းသာချမ်းသာတဲပေါ့လာတယ်တော့အဲ့လိုပဲတခြားတခြားမြည်တွေဘလောက်ချမ်းသာချမ်းသာအဲ့ဒီမြည်တွေလည်းသူသေးမလာတယ်တော့သူကမိတ်ဆွေတွေဘလောက်ပေါင်းပေါ့အဲ့ဒီမိတ်ဆွေတွေလည်းသူသေးမလာတယ်တော့အဲသူဘလောက်ချစ်တဲ့သူတွေခင်တဲ့သူတွေရှိနေနေအဲ့ဒီသူတွေလည်းသူသေးမလာတယ်သူဘာတစ်ခုလဲပဲသေသွားတယ်တယ်လို့လူလောက်ထားတဲ့ကံတွေပဲတည်သွားတယ်သူပြောတာပေါ့ဗျာအဲသူလောက်ထားတဲ့ကံတွေပဲတည်သွားတယ်ဒီကံကတော့ဒီဝိညာဉ်ဆိုတဲ့ဟာလေးနဲ့အတူပဲလို့သူပြောတာပေါ့နော်အဲအကြောင်းမလို့နောက်ဘဝလာတယ်လို့သူတို့ကယူလိုက်တော့အဲ့ဒီကကံတွေကပါလာတယ်ဗျာတော့ပါလာတော့အဲ့ဒီကံတွေကမကောင်းတာတွေလုပ်တဲ့ဒီဘက်ဘဝကြရင်တော့အဲ့ဒီမကောင်းတာတွေအကုန်ဖြစ်မယ်ကောင်းတာတွေလုပ်ခဲ့လို့ရှိရင်လည်းဒီဘက်ဘဝကြရင်ကောင်းတာတွေကိုဖြစ်မယ်နဲ့ဒီလိုကဒီလိုနဲ့အပားတွေကအကုန်လုံးကိုပြင်းတီးပြီးတော့လုံးဝမောင်ကြသွားတော့ဟုတ်လားအကျိုးတို့ဖြစ်တဲ့ပြတွေဟာသူတို့ရှိရပြုလုပ်ခဲ့တဲ့ကံတိုင်းဖြစ်နေတာလို့ဆိုတဲ့ဟာကြီးကိုတတိယယုံကြည်ရကြတော့မှာဟုတ်လားအဲ့ဒီကံကိုမသိရနေပြီကံအပားလေးကနေပြီလားဘာမှမသိတဲ့အဖြစ်ကြီးကြောက်တော့ဘာမှမသိလို့ဘာမှမသိတာပြန်ဖြစ်မလားဆိုတော့ဦးလေးပြီးတယ်ဆိုတော့ထင်လိုက်တာလေအများကြီးပဲတော့အဲ့ဒါတွေကမသိတဲ့အသိတွေပဲဗျာတော့သူသိတယ်လို့ထင်နေတဲ့ဟာတွေကမသိတဲ့အသိတွေပဲတော့အဲ့လိုမသိတဲ့အသိတွေဖြစ်နေတဲ့အခါကျတော့အမှားတွေကတော့တဘုံတစ်ထွေးပဲပေါ့ဗျာတော့ဒါကြောင့်လူတွေမှာတဦးနဲ့တူပေါင်းရောင်းနေကြတယ်ဆိုတော့သူရှိကံနဲ့ပေါင်းနေကြတာဟောဒီလိုမျိုးလို့မဟုတ်လားကံကုန်လို့စားပြီပဲလို့လည်းပဲဟုတ်တော့အဲဘာသာထုံးလို့စားပြီပဲလေကံကုန်ရင်တော့လည်းသွားကြမှာပဲတော်တော်လေးဘူးလို့ပြောတာပေါ့လားကိုယ်လည်းကိုယ်ကြတာပဲဟုတ်တယ်ပေါင်းလည်းပေါင်းကြတာပဲတော့ပုံပြီလို့လည်းလို့ဒီတော့အော်ငါတို့ပေါင်းတာငါတို့ကပေါင်းကြည့်လို့ပေါင်းနေတာလို့မသိဘူးလေမသိတဲ့အခါကျတော့ကံကပေါင်းလို့ပေါင်းနေတာလို့ဘယ်လိုသိတာပေါ့လားအဲ့လိုဆိုတော့ကိုယ်ကပေါင်းကြည့်လို့ပေါင်းနေတာဖြစ်တော့ကိုပေါင်းတဲ့ဟာကနေပြီးတော့ကိုယ်မဲ့နေထားစီရောက်တဲ့အချိန်ဩကိုယ်အောင်သူ့ဘယ်လိုနေရမှာဟာလို့ပြရမှာပေါ့တော့အခုတော့မဟုတ်ဘူးရှင်းကြတိုင်းပေါင်းနေရတာလို့ပြီးတဲ့ခါကျတော့ဩကိုယ်ကြီးကဖွင့်ကြောင်းလိုက်အေးကကူနဲ့ကိုယ်ပေါ့ဆိုပြီးတော့လုံးကိုယ်ကြတာပေါ့လားဟုတ်တယ်အဲ့တော့ကြည့်ကြည့်လို့လည်းအဲ့လိုကိုယ်ဖြစ်ကြတယ်လို့ပြောရမှာပေါ့တော့အဲ့ကြည့်ပါလို့ကြည့်ရအောင်ကိုယ်ကြည့်တဲ့တနေ့တည်းအဲ့ဒီတော့ကိုယ်ကြည့်အဲ့အဲ့လိုပေါ့နော်လူရပြောစင်တော့ဘာမှမလုပ်ဘူးဟုတ်တယ်ကောတက်ပြီးဖြစ်လို့ကြားရတာတော့အဲ့ဒီအဘယ်ကနေစဖြစ်တာလဲဆိုတော့ခုနဝိညာဉ်တိတ်ကြီးတရားလေးကစစ်ဖြစ်တာပေါ့ဗျာဒါလေးကိုခုနပြောခဲ့တဲ့ဖြစ်ဖြစ်သိမ့်ပါဆရာကြီးကနေပြီးတော့အဲအကောင်လေးတစ်ကောင်အပြည့်ကိုဟာနေမှာဘယ်လိုလုပ်ဖြစ်လာတာလဲဆိုတော့ဩအပြည့်ရဲ့ဒီတိုင်းနဲ့ဆင်းလာမယ်အမမျိုးဖြစ်ရှိတယ်ဟုတ်တော့အဖေဒီမှာလည်းပဲအဖမျိုးရရှိတယ်ဟုတ်တော့အဲ့ဒီမျိုးတစ်ခုတခါလည်းပေါင်းသက်တဲ့စနေရရှိတယ်ဟုတ်တော့နော်ဒီတယောက်ကိုတယောက်ချစ်ကြတယ်လို့ဆိုတာဟာအဓိကတော့အဲ့
ချစ်တာကတော့မျိုးမျိုးပုံပုံရှိတာပေါ့နော်။ခွေးတကောင်နဲ့တကောင်ချစ်တယ်။ဟုတ်လို့လားနော်။ငါးတကောင်နဲ့တကောင်ချစ်တယ်။ဟုတ်နော်။အဲခွေးမကိုခွေးကြီးရတယ်ချစ်တယ်ဆိုတာခွေးမကြီးကသာတကယ်လို့မှမျိုးချင်းတာမတွေ့ရဘူးဆိုရင်။ငါမချစ်ဘူးတော့တကယ်။အဲနမနောက်ကိုမတိရလည်းပဲနမဒီရတာမျိုးချင်းတာမရှိဘူး။မတိရမချစ်ဘူးနော်။မျိုးချင်းတဲ့ဆိုတာကိုခုခေတ်ကနေခေါ်တာတော့ကြိုင်လာတယ်လို့ပေါ့နော်။ခွေးရကြိုင်လာတာကိုမသိတာဘူး။ငွားကြိုင်လာတယ်ဆိုတာတော့သိရတယ်ဗျာနော်။ငွားရဲ့ခင်ခါရဲကနေပြီးတော့အကြည့်ကျွဲတွေဖြစ်လာတာပေါ့နော်။ဒါကိုကြိုင်လာတယ်လို့ခေါ်တော့အကြည့်ကျွဲတွေဖြစ်လာပြီးတော့သူ့ဒါဖူထပ်လို့နေပြီးဆိုတော့အဖို့နွားနဲ့သွားဆက်ပေးလိုက်လို့ရှိရင်မျိုးတည်သွားတာပေါ့နော်။အဲ့ဒါသူ့ကနွားဟမ်နမဟုတ်လို့တတိယချင်းလိုက်တာလည်းမရှိပါဘူးเนาะအဲဓမ္မလည်းတတိမျိုးကိုချင်းလိုက်တာလည်းမရှိပါဘူးတော့ကိုယ်ကတော့ကိုယ်စားနေကြတာပဲပေါ့ဗျာเนาะအဲ့တော့သူတို့ကတော့သူတို့တကယ်ဟာအာတယောက်ကိုတယောက်ချစ်တယ်လို့ဆိုတာဟာခုနတကယ်လို့သာနွားတကောင်ကဓမ္မတကောင်ကပြန်လာတယ်ဆိုရင်တော့ပြန်လာတဲ့နွားအနှံ့ထွက်တော့သူတို့ကအဲ့ဒီအနှံ့တော့မကြည့်ဘူးပဲနွားကအဲ့ဒီအနှံ့သိပြီပေါ့เนาะဒီမှာအဲဒီနွားဦးထဲမှာမြင်လာတဲ့နမရကောင်ရှိတယ်လို့ဆိုတော့ခင်ရတော့သူကကျူးပြပဲလားပါတော့လေအခုရုပ်ကံပြီးကြလားအဲ့ဒီကျူးသွားမှာပဲပေါ့ဗျာနော်အဲကြောင့်လို့အဲ့ဒီချိန်မှာထောက်ချက်ပြီးနေဆိုတော့ခုခွေခတ်ပြီးတော့ပြလိုက်မှာပဲပေါ့နော်အဲ့လိုမျိုးဖြစ်နေဗျာဒီတော့ပြောမယ်ဆိုရင်သူတို့ကချစ်တာလို့ဟုတ်ပါဘူးသူတို့ကပြောမယ်ဆိုတော့သူတို့စိတ်ဓာတ်ကိုဆင်းဆောင်လိုက်တာပေါ့နော်ဆင်းဆောင်တဲ့အခါကျတော့သူတို့မေးလိုက်တယ်လို့ဆိုတော့ဖြေလာတာပဲပေါ့ဗျာနော်အဲ့လိုပြေးလိုက်တယ်ဆိုတာရှိလားတကယ်တော့ဒါလူလူစီချစ်တယ်လို့ပြောရမှာပဲပေါ့နော်မဟာရပဲလိုက်တာပဲပေါ့နော်သူတို့ရဲ့ကြောက်ပါခင်ဗျာဒွားလေးတကောင်ကလက်ထကျိုးနေတယ်ဗျာလက်တစ်ခါလားနှစ်ခါလုံးလားမသိပါဘူးကျိုးနေတယ်အဲ့တော့တော့တဲ့ထိုးနေနေသွားနေရတာပေါ့နောက်ချောက်ကတော့ကောင်းတယ်အရှိလက်နှစ်ခါကတစ်ခါလားနှစ်ခါလားမသိဘူးကျိုးနေတာဆိုတော့ဒွားအစီမမီဘူးဒွားစီမမီဘူးအဲ့ဒီမပြီးတော့ဒီလိုကြီးကလည်းမာတာတဲ့အလေးဟာလည်းသိမရှိတာဆိုရင်ဩအဲ့ဒီငါတို့ကအဲ့ဒီဘွားကလေးလေးကိုကြောက်ဖို့ထားရတယ်ဗျာကြောက်ဖို့ထားတော့ကြောက်နေပါလေငါ့မရှိဘူးကြောက်ဝမ်းကြီးလည်းကြည်ရတယ်ဆိုတော့မျက်တွေပါလေလည်းကြည်ရဆိုတော့သူ့အနေနဲ့စားကြရမခက်ဘူးဗျာအဲလျှောက်သွားစားနေတာပေါ့အဲအဲ့ဒီငါလေးကလည်းပဲသူ့သူ့ဖြစ်တဲ့သူ့အနေထားတော့ရောက်လာကျုပ်တို့ကြောင်းရဲ့ဘေးနားကလာနေပြီးတော့နှုတ်ထွက်သွားပြီလို့ရှိရဲ့။ငယ်လာတဲ့နှမတွေကလည်းရှိတာဆိုလိုက်တယ်။ဟိုတိချော့တိချော့နေတဲ့ပုံရတော့ကျူးရလည်းချားနေလို့လည်းသူတွားနေပုံတော့။ဒါပါလဲလို့မေးလို့ရှိရဲ့။သူစိတ်ကဆွဲဆောင်သွားတာပဲကတော့။ဒါချစ်တယ်လို့ပြောရပါပဲပေါ့နော်။လူတွေလည်းပါထူးတယ်ခင်ဗျာ။တကယ်တမ်းကတော့ချစ်တယ်ဆိုဘာလို့ဟာလို့မေးလဲ။ချစ်တယ်ဆိုတာတကယ်ကြတော့အေးလေးကလေးကလေးကြတာပဲ။အကျော်ပြောပြောရတော့နော်ဘာလို့လဲဆိုတော့ဒီလေးမွေးဖို့ရခဲ့မချစ်ဘယ်လိုလုပ်ပြီးတော့ဒီမှာလဲမချစ်မပေါင်းဘူးကွာလို့အဲမပေါင်းလို့လည်းမကြဘဲနဲ့ပေါင်းတာလည်းကိုယ့်အချက်နဲ့ကိုယ့်အကြောင်းနဲ့ကိုပေါင်းတာလို့မချစ်ဘူးလို့ဆိုလို့ရှိရင်တော့ဒီအချက်ဒီအကြောင်းတွေရှိနေတာဖြစ်တဲ့အတွက်ဘယ်တယောက်နဲ့တယောက်ကဖက်ရမ်းပြီးဘယ်လိုလုပ်အိမ်နေတာလို့အဲတော့တကယ်လို့ကချစ်ပြီးလို့ဆိုလို့ရှိရင်တော့ကိုချစ်တဲ့သူအတွက်ဒါမှရှက်တာလည်းမရှိဘူးကြောက်တာလည်းမရှိဘူးကြောသွားတာလို့အဲအဲ့လိုမျိုးလို့ဖြစ်တဲ့အခါကျတော့လုံးလုံးဖြစ်တဲ့အိကြိုင်ပြူကြိုင်တဲ့နောက်ကြတော့လည်းပဲအခုအပတွေပါနေဆက်ဆက်နေဖြစ်ပြီးကြောက်သွားတာပေါ့ကွာလို့တကယ်တော့လို့အဲ့ဒါအဲ့ဒီလူကိုရောက်ဖို့ရန်အတွက်ဖန်တီးထားခဲ့တဲ့အရာပဲလို့ဟုတ်တော့ဒါပြောမစေတော့အခုတည်းကမပေါင်းလို့ဒါတော့ဘယ်လိုမှဒီကမရှိဘူးလို့ပြောထူတာပါနော်။အရှိကပုံမြင်နေတဲ့ပါတော့ကြည့်တာပေါ့ဗျာနော်။မပေါ်ပဲနဲ့လဲအဲဒီပါတွေဖြစ်တယ်၊ဝေးတယ်လို့ဆိုမျိုးပေါ့ဗျာ။ဒါပဲကြည့်တာ။ဒါပုံမြင်ပါတော့။ရှေ့ဆိုဆိုဒီဟုတ်တယ်။အဲတကယ်ကြတော့မရှိပါဘူးလို့ပြောရပါတော့။ဟုတ်ပါ။အဲ့တော့အဲအဲ့လိုဝယ်မလို့ကြည့်ကြတယ်ဆိုတာလို့ကလေးတွေပွေးပြီးသွားပြန်တယ်လည်းမဟုတ်ပြန်တော့ဘူးလို့ဒီလိုပြောရတယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးလို့မဖြစ်ရလေအောင်အဲ့လိုအပေါ်မှသဘောမျိုးမတိနိုးနားနဲ့ကလေးမွေးနေတယ်ဆိုတဲ့အရာပေါ်မှာပြီးပြီးရလားရှိတဲ့ခါလောက်ကိုကြော်ကြအဲ့ဒါဒီလိုပြောရတာပေါ့နော်ဘယ်လိုကြော်ရမှာလဲဆိုတော့ဒါတော့ဟုတ်တော့
်သခါရီပိုက်လိုက်ဒိတ်ပိုက်လိုက်လို့ဒါပေါ်ဒီဘောကတက်တက်လို့လက်ဆွဲပြီးသွားတယ်ဟောဟောအဲ့လိုပေါ့ဗျာတော့အဲ့လိုပဲကိုယောက်ျားယူရင်လည်းဒီယောက်ျားငါဟောအဲကိုမိန်းမယူရင်လည်းကိုမင်းဒီမိန်းမငါဟောအဲနီးနေပြီပြီဒီဟောအားလုံးဖြစ်တာဒါရဟောအဲ့လိုမျိုးလို့ဟောသိတဲ့မူကြဟောဟောသိတဲ့မူမှမင်းတို့ခေးတွေစုံတဲ့အခါကျဟောပြောက်ကိုတရားကြီးမွေရဖြစ်နေတယ်ပဲလို့လို့မို့ရင်ဟောသိတဲ့မူဘူးလို့ရှိနေတာဟောသူ့သဘာဝတိုင်းဆိုရင်ဒီလိုရှိနေသိတာရှိတာဆိုတဲ့အခါကျဟောကလေးလည်းပဲစုံပြီးဆိုပြီးပေါ့နော်ခုကြီးကကလေးလည်းစုံပဲတဲ့ကတော့တယောက်လောက်နှစ်ယောက်လောက်ရရလိုက်တဲ့စိတ်ပိတ်ပြီးလိုက်တယ်တော့ပြန်လိုက်ပြီဆိုတော့ပြန်သွားပြီတုံးသွားပြီဆိုတော့ယောက်ျားလည်းညီငွေတော့ပါတော့အဲတော့ဒီသေးတော့အဲ့ဒီလိုရှိတယ်လို့ထင်နေတာတော့အဲအဲ့လိုမျိုးလို့ဒါကလည်းသောက်ဆုံးသွားရင်ညီငွေရကြဦးသေးလိုက်ပြန်လဲအဲ့လိုများတော့ဖြစ်မလားမသိဘူးပြန်တော့ဟောဆိုတော့ဦးသေးလိုက်ပြန်ကိုဦးသေးလိုက်ပြန်ရင်ညီငွေလောက်တဲ့သွားလို့ဖြစ်တာပေါ့နော်ဖြစ်လို့ဘို့လို့သူ့ရွာနေပြီးတော့တော့ဦးသေးလိုက်ပြန်ဈေးရောက်နေတဲ့ကြောက်အပွဲကြီးပေါ့ဗျာကလာပြီးတော့ကိုနေပြီးနေတယ်လာလာပြီးနေပြီးလဲတော့တော့မိမလို့မပေါင်းသေးပါဘူးလေသူပြောတယ်။ဘောက်လို့တော့ကျင်တော့ကိုကတစ္ဆာလေးထားပြီးတော့ပေါ့နော်။အဲသူဝိပါဟိကိုတွားပြောခံရတယ်ပေါ့ဗျာ။ခင်ဗျားတို့တပည့်တယောက်နေပြီ။အဲလိုပဲအဲကျွန်တော်နဲ့တည်းယူရတော့ပါဖြစ်နေပဲအဲ့ဒါဘယ်လိုလဲညာလို့လဲပေါ့ဗျာ။ဆက်ကြည့်ရစိတ်ဓာတ်ရိုင်းလောက်တာပေါ့နော်။အဲနောက်ပါတာအဲ့ဒါတော့ပြရသွားကြပါတော့ကြာ။ပြသွားတော့လေဥစ္စလိုက်ပြီဆိုခြိလိုက်တာမှဖြစ်ချင်းနေမှာပေါ့ရဲ့ဒီမိန်းမလည်းနော်။ဥစ္စလိုက်ပြီလည်းဒီမိန်းမကတော့ခြိလိုက်တာမှဖြစ်ချင်းပေါ့ဗျာ။အဲ့ဒီလိုဆက်တဲ့လှုပ်နေအောင်ဖြစ်ကြတယ်ဆိုတာဒါတော့ဒါခြိတဲ့သူကြီးရဲ့သဘာဝပဲဗျာနော်။ခြိတဲ့ဆိုတာကိုယ်ကိုယ်တစ်ခုလုံးကားဖဲ့ယူယူယူဟုတ်တယ်နော်။သူ့ကိုယ်တစ်ခုလုံးလည်းသူကကားဖဲ့ယူယူယူကိုပဲဖြစ်မှာတော့ဒီဗျာ။ဟုတ်နော်။သူဖြစ်နေခြင်းတဲ့ငါဖြစ်မယ်။ငါဖြစ်နေခြင်းတဲ့အဲသူဖြစ်မယ်ဟုတ်တော့။အဲ့လိုဆိုတော့ဒါကိုယ်ကိုဖြောက်နေတာဗျာ။နော်။ဒါဖြစ်တယ်လို့ပြောရတာပါပဲဗျာ။ဒါဖြစ်နေတယ်ဆိုတာ။သဘောလို့ဖြစ်တာလို့ဆိုရင်ကလေးရဖို့ဖြစ်တာ။ကလေးရဖို့ဆိုတာကိုယ်အသိနဲ့သိရမှာမဟုတ်ဘူး။ခုနပြောခဲ့တဲ့ဟိုဘာလဲ direct cell ဒီလေပြမှာရှိတယ်ဆိုတဲ့။ direct ကအရွယ်ကလေးရောက်လာတယ်ဆိုရင်ပဲတခါတည်းအကုန်လုံးဘုသူတွေကမဟုတ်လားအာမိန်းမကလေးကြည့်မိန်းမကလေးနဲ့တူအောင်ဘုသူယောက်ျားလေးကြည့်ယောက်ျားလေးနဲ့တူအောင်ဘုသူထူတာတော့ယောက်ျားလေးနဲ့တူအောင်ဘုသူလိုက်တော့ဟောတော်လေးယောက်ျားလေးနဲ့တူသွားတယ်တော့မိန်းမလေးနဲ့တူအောင်ဘုသူလိုက်တဲ့အခါကျတော့လေဟောမိန်းမလေးဖြစ်တော့တယ်ဒီမှာနေနေတော့တော့ဟော9နှစ်လောက်6နှစ်လောက်9နှစ်လောက်တူအောင်တော့ယောက်ျားလေးနဲ့မိန်းမလေးဘာတူးမှာဟုတ်လားဘုရားကြီးလည်းကောင်းသူသူ့လူတွေတခါခါယောက်ျားလေးကိုမိန်းမလေးလို့မှတ်ပြီးသားလားနှုတ်ဆက်ရတာလေမိန်းမလေးယောက်ျားလေးလို့မှတ်ပြီးနှုတ်ဆက်ရတာလေအတူတူရဲ့ရုပ်ကလည်းဘာမှထူးခြားတာမရှိသေးဘူးတော့မျက်နှာလည်းမထူးဟုတ်တော့ခြေလက်ကလည်းမထူးဟုတ်တော့ကိုယ်လုံးကလည်းမထူးဘူးပြန်တော့အဲခုနအရွယ်ကလေးတော့ရောက်လာပြီသူတို့ကသွေးသားတွေလည်းအတူလေးစုံလင်လောက်တဲ့အနေအထားရောက်ပြီဆိုရင်တိုက်တော့ကထူးရမလို့တော့တခါတည်းမိမလေးဆိုမိမလေးမျက်နှာကိုတန့်ဖြစ်အောင်ကိုထူတာကနော်အဲမိမလေးကိုလို့ဆိုလို့ကိုလို့တန့်ဖြစ်အောင်ကိုထူတာကနော်ယောက်ျားလေးလည်းယောက်ျားလေးကိုလို့ယောက်ျားလေးလက်နဲ့ယောက်ျားလေးရဲ့ခြေောက်ကိုကိုလို့ဖြစ်သွားအောင်ထူတာဆိုတဲ့အခါကျတော့ဒါပြောလို့ရင်တော့အော်တိုမက်တစ်အလုပ်လုပ်သွားတာကြာနော်အဲအော်တိုမက်တစ်အလုပ်လုပ်သွားတဲ့အခါကျတော့ယောက်ျားလေးကလည်းယောက်ျားလေးဖြစ်ပါပြီမိမလေးကလည်းကွဲသွားပြီဟုတ်တော့မိမလေးကလည်းမိမလေးဖြစ်သွားပြီယောက်ျားလေးတွေကဖိတ်နေတယ်ကောင်းတော့ကိုယ်သာကြီးအဲ့လိုတယောက်နဲ့တယောက်ဝေးဝေးကလေးနေကြတဲ့ခါကျအူပြစေဝသားပြဖြစ်လာတော့တော့စေဝသားပြဖြစ်ပြီးတော့တယောက်တစ်ယောက်စေဝသားပြပြီးတော့ဖြစ်ကြတယ်လို့ပြောတယ်ဖြစ်ကြတာဖြစ်လာတယ်ဟာတော့ဆိုကိုယ်နေရာနေပေါင်းလိုက်ရတဲ့ခါကျတော့လေကိုယ်ဖြစ်တာပြောတော့တော့သူ့ဝိသေတပည့်တယောက်ပြောတယ်သူတန်းဆိုတဲ့သူပါပဲသူတန်းလို့ပဲမှတ်ပါတယ်ဟိုလည်းပေါ့ဟိုလည်းသာတော့ကြီးဘုရားဘုရားမှာအခုတန်းကိုဘုရားဘုရားဘုရားအဘုရားကငင်းငင်းကတော်တဲ့မာရိယာအားတဲ့သူ့အဖေကရှားတဲ့ရာတော်ပေါ့ဗျာတော်တဲ့မာရိယာတခါမြောက်သားပါလည်းပဲသူတို့နဲ့ခလန်းနားပါလည်းပဲ
တဲ့တဲ့ရှိတယ်တဲ့တဲ့ရှိတယ်ဆိုတော့အဲ့ဒီညလည်းသူတို့တွေကလူတွေကိုလို့အိတ်ကြတာပေါ့နော်အိတ်ကြတော့အဲနောက်ကြတဲ့အခါကျတော့ရွာပြန်တဲ့လူတွေပြန်ညပေါ့ဗျာအဲကုတဲရွာပြန်တဲ့လူတွေပြန်ပြီးသူတဲရွာပြန်တဲ့လူတွေပြန်ပြီးသူတဲကဘောမလေးပြောင်ရှိတယ်တဲ့လေးလေးပေါ့ဗျာ6နှစ်လောက်နေပါတော့6နှစ်ခုနှစ်လောက်ပေါ့နော်အဲ့လိုသူလည်းပဲတခါတည်းအဲအဲ့ဒီကောင်မလေးနဲ့အတူတူအိတ်ကြတယ်အတူတူအိတ်ကြတဲ့အခါကျတော့တရက်လည်းမဟုတ်နေ့ရက်လည်းမဟုတ်ရက်တိအများကြီးအိတ်တယ်အိတ်တဲ့အခါကျသူလည်းပဲဒါသူကလည်းယောက်ျားမှမဖြစ်သေးပဲဟုတ်နော်သူကလည်းမိန်းမမှမဖြစ်သေးတာပဲဗျာနော်အဲမိန်းမမှမဖြစ်သေးတာဆိုတဲ့အခါကျတော့သူလည်းမိန်းမစိတ်မပေါက်ဘူးလည်းမထားပါဘူးသူသားပါနော်သူသားကိုလည်းယောက်ျားစီထားပါဦးဘယ်လိုအိတ်လဲတရားနဲ့ကြောင်လည်းဖက်ရပြီးတော့လည်းအိတ်ကြတာပေါ့နော်အိတ်နေတော့တနေ့တော့ညသူတို့ခွဲကြတာအိတ်ပြန်ညတော့မိဘတွေကပြန်ညအဲပြန်ညတော့ပဲဆိုတဲ့အခါကျတော့အဲ့လိုပဲကိုယ့်အိတ်ကိုပြားမှဆိုတော့လူတွေတော့မေးရတော့ပေါ့ဗျာအတူတူမေးရခွဲကြပြီးကြတော့မိမလေးကပြောတယ်တဲ့အိတ်လေးကြအိတ်ကြောင်မဟုတ်ဘူးဆိုတော့အဘလိုတော့ဟာဘလိုအိတ်ကိုပြောပါအဲဒါနဲ့အိမ်ကြီးတောက်တာကြီးပြောတယ်။တကယ်လို့မဟုတ်တဲ့အခါကျတော့နင်ပြောမှမဟုတ်တော့ဘူး။တကယ်လည်းမပြောတော့ဘူး။ရောင်းတဲ့အခါကျတော့လည်းပြောတာ။အဲလိုဖြစ်တာပေါ့နော်။သူတို့ကတော့နည်းနည်းချင်းနည်းနည်းချင်းကတော့တိုင်းရက်ကအလုံးလုံးကိုပြောရတော့။အဲမိန်းမလေးကမိန်းမလေးသိနေတဲ့ပေါ်လာတဲ့ပုံရှိပြီ။ယောက်ျားလေးကအတတဆုံးပေါ်သေးဘူးတော့နော်။အဲအဲလိုဆိုတော့နင်ဒီရောက်နေတာအဲလိုပြောမှမဟုတ်ဘူး။ဘာလို့ဆိုတော့နားမရှိဘူး။တကယ်မပြောဘူးလေဗျာသူသားကပြောဘူးသူသားကပြောဘူးပြောတာပေါ့အဲအဲ့ဒီပေါ့ဗျာသူတို့ကတော့လူတွေမှာဟိုချစ်တယ်လို့ဆိုတဲ့အရာကိုသူတို့ပြောတယ်ခါဗျာတကယ်တော့ဘာမှမဟုတ်ဘူးသူကသူတို့ကယူလျက်နေပြီးတော့ဓမ္မနောက်လိုက်တယ်လို့ပေါ့ဗျာတော့တကယ်တော့ဓမ္မအနတာမထုတ်ဆန်းပါလားလိုက်ပါဘူးဗျာတော့သူလည်းထုတ်ပဲထုတ်တာမဟုတ်ဘူးလေသူရဲ့ဓမ္မဝါရအရာသူထုတ်တာအဲသူရမျိုးဦးချင်းတာပေါ့ဗျာအဲ့ဘောပါဆိုတော့မျိုးဦးချင်းလိုက်တဲ့အခါကျတိုင်းလာတယ်ဆိုဖြစ်တော့အကျွတ်တော့ကအဲ့ဒီအနှံ့မသိတာဓာရီကအဲ့ဒီအနှံ့ဒီခွေးတွေကလည်းသိပြီလားတော့တစ်ပိုင်းတစ်ပိုင်းကထုတ်တာတော့ပြီးတယ်ဗျာခွေးတွေဆိုတာခွေးပါတင်ကနှံ့ထုတ်လိုက်တယ်ခွေးကြီးကတူတော့ပြီးတယ်ဗျာအဲအဲ့လိုဆိုတော့ခွေးလည်းနေနိုင်ဘူးဓာရီလည်းနေနိုင်ဘူးပေါ့နော်သူတွေကတော့အနှံ့ထုတ်တာရဲ့လို့မဟုတ်ဘူးခုနကအရှင်းထုတ်တာတို့အသာထုတ်တာတို့ဆိုတာဗျာသူလည်းမသေးတတ်ဘူးဗျာတော့အဲ့ဒီဖြစ်တာပြောတော့အဲ့တော့ဒါချစ်ကြတယ်ဆိုတာဖြစ်တာပါပဲဗျာဆန္ဒလည်းမဟုတ်ဘူးတော့ဒါရတော့ဆန္ဒမဟုတ်ဘူးလို့မလို့ဒီဆန္ဒကိုဘယ်သူမှကိုဆန္ဒမဟုတ်ဘူးဆိုတော့မပြောနိုင်ဘူးညတော့ပြောနိုင်မှုပြောနိုင်မှုဒါတကယ်တော့လေမိမလေးကလည်းမိမလေးကိုပြင်တော့တာပေါ့လားပြင်တာကလည်းကိုယ်ရုပ်နဲ့ဘယ်လိုမှမကြည့်အောင်ပြင်တော့တာတော့ယောက်ျားလေးကလည်းယောက်ျားလေးရုပ်နဲ့တခါတည်းကျေသူကလည်းပြင်တော့တာဗျာတော့သူ့ဘာသာသူနေရာလေးတည်းမဟုတ်တော့ဘူးအဲ့လိုဆိုတော့ကျေသားရံဖြစ်လို့ရတာယောက်ျားလေးကလည်းကြည့်လို့မောဘဲမလေးမြင်သေးတယ်မှာကြည့်လို့မောထင်အောင်ဘဲမလေးယောက်ျားလေးမြင်သေးတယ်ပေါ့ဒါကြည့်လို့မောထင်အောင်အဲ့လိုဖြစ်ကြတာအဲ့ဒါနေပြီးတယောက်နဲ့တယောက်ဟာဒါဒါယူရမှာဖြစ်မယ်ဆိုတော့အဲဒါဥသိလိုက်မြင်ရဲ့နီးလို့တဲ့ဆိုတော့ဥသိလိုက်မြင်ရှိတယ်နေရာကိုလိုက်လာတာပေါ့နော်哦ရကြရောအဲရကြပြီးနောက်ကလေးလေးတယောက်ဝင်ပြီးနောက်ထပ်ကလေးလေးတယောက်လည်းဝင်ပြီးကလေးလေးတယောက်လည်းဝင်ပြီးတဲ့ခါကျမိသားစုတားကြီးကလည်းဖြစ်ပြီးရယ်ဆိုတော့ဒါကြပါတော့နော်သူတယောက်စုတော်ပြီးဟာပေါ့တယောက်စုတော်ပြီးဟာလို့ဓာတ်လိုက်တဲ့ခါကျစိတ်ရှိအောင်ပဲစိတ်ကဟောစိတ်ရှိတဲ့ခါကျဥစ္စာပြင်ပေါ့စိတ်ကုန်သွားပြီတခါလည်းပြောပြီးရတော့ဥစ္စာပြင်အဲ့လိုမဟုတ်ဘူးလားဗျာနော်ရေတော့ခုတော့မှတကယ်တော့ယောက်ျားလေးကလည်းအဲ့လိုပဲရှိတယ်ကောင်းအောင်လေးပြန်တော့သူတို့မိမအောင်လေအဲ့ကတည်းကလည်းပဲသူတို့ယောက်ျားကိုအဲ့ကားမွေးစိတ်မရှိတော့ရင်ရှိတယ်လို့တော့မအောင်လေးကိုဖြစ်တာပေါ့နော်အလေးကျင့်ဇိုးကြီးတစ်ခုဟိုလေးကျင့်ထားရင်တော့ဖြစ်မှာပေါ့နော်အလေးကျင့်ဇိုးကြီးတစ်ခုဆိုတာအဲ့ဒီဖြစ်တာရှိတော့ဗျခုခေတ်ဆိုရင်တော့ရှိပြီလို့ဆိုကြပါဦးခုခေတ်ရှိတယ်ဆိုတာကအဲမိမနဲ့ယောက်ျားကပြည့်ရစရာညမောင်နေမှာမှကာဘုံမှုပြည့်တာပါတော့အဲတရားတရားတာကာဘုံမှုပြည့်ရစရာအဲယောက်ျားလည်းကုသိုလ်လုပ်ချင်လို့ဖြစ်ပါတော့မိန်းမလည်းကုသိုလ်လုပ်ချင်လို့ဖြစ်ပါတော့ညမောင်နေမှာချွေကြတာဆိုတာဖြစ်တယ်အဲအဲ့လိုနဲ့တခါတည်းဒါတို့နေကြမှာပေါ့ဒ
ဒါလည်းအမောင်ထဲမှာနေတာဖြစ်တဲ့အတွက်ကတော့ဘာမှဟိုလည်းမဖြစ်ပါဘူးပြန်တော့အဲအဲ့ဒီလိုမျိုးလိုဖြစ်မယ်စိတ်ကုန်သွားပြီလို့ဆိုတဲ့ကဒါလည်းဘာမှပြည့်လို့ရှိတော့ဘူးလို့ဖြစ်တာသူ့လည်းမှုမဲ့မှမယ်ကိုယ်လည်းမှုမဲ့မှမယ်အဲအခုခေတ်ကတော့မဟုတ်တော့ဘူးအခုခေတ်ကတော့အရင်ညံ့ညံ့တာကသုံးပြီးတကလားတာမကုန်မှုပြတာကဘုက္ခုလူပြတာပဲဒီလိုပြတာပဲနဲ့အပြုပြုပေါ်ပြတဲ့ခါတဲ့ဟောကုန်ပြီးပြကြမယ်တခါတော့ပြီးပြကြမယ်ပြုပြုပေါ်ပြအဲ့တော့ဒါရီဆက်ဆက်ကိုပဲဟိုစောကြတာပြောပါတော့အဲ့လိုစောကြတာတွေပေါ်မှာပြီးပြီးတော့စိတ်သက်တရားတော့ بوا ပြီးကုန်ကြတယ်ပေါ့တော့စိတ်သက်တရား بوا ပြီးကုန်ကြတဲ့ခါကျတဲ့ခါကျတော့ခုနပြောသလိုပဲသူတို့ကတားမွေးစိတ်ကုန်ပြီလို့ဆိုလဲအဲစိတ်သက်ကမကုန်ဘူးဖြစ်နေတာပေါ့လူအဲ့လိုဖြစ်တာပေါ့လားအဲ့လိုဖြစ်တဲ့အတွက်ဒါခုခိကြမှာအပလီချန်လို့ပါလို့ပြောရမယ်နော်အပလီမဆိုင်ကတော့သူတို့သားသမီးတွေစုံသားပြီဆိုရင်ဘာမှကိုယ်သိမဟုတ်တော့ဘူးလို့ပြောကြသူများတော့အဲလိုဖြစ်တာကြတာအကျွတ်ရွာမှာသိကိုလည်းသိမြတ်တဲ့တစ်ခါမှညူညီတာရဖြစ်တာမကြဘူးတဲ့အများနှစ်ယောက်ရှိတယ်ဒီကအဲ့ဒါလေသားသမီးတွေကလည်းသားသမီးလေးနှစ်ယောက်ကိုသမီးလေးတစ်ယောက်ကယောက်ျားရပြီးယောက်ျားလုပ်တဲ့သူကတမက်လုပ်တဲ့သူကနေချိုးလိုက်တာနဲ့သူရင်းကပြီးစီကုံသွားတယ်ပေါ့အဲတော့ယောဂတိလုပ်တဲ့ကာနေပြီးသူမိမအဲသူတို့ပြည်ကြီးနေဆက်လုပ်နေတဲ့ကတည်းကပုံဖြစ်တာကိုတွေ့ရပါတော့။ကိုယ်ဝီရတာတွေ့တဲ့အခါကျတော့ဘာလို့လုပ်ကုန်တာလဲလို့ဆိုရတဲ့ကအဲရှင်းတစ်ဖက်လုံးတာပဲပေါ့။ဒါပေမဲ့အဲ့လိုလုပ်ရမှာဒါကအဲ့လိုဖြစ်နေတယ်ဆိုတာပြောတာနဲ့ရပြီကြတယ်ကြာ။အဲ့ကြရဖြစ်တဲ့အခါကျတော့ယောက်ျားလည်းပဲတစ်ခါမှရမဖြစ်ဘူးတဲ့ကွာယောက်ျားလည်းမိမလည်းတော့နာအောင်ပေါ့ဗျာတော့အဲ့ဒါကကြီးလာပြောတဲ့ပြောင်းဟောကြမပြောကြတော့ဟုတ်တော့ဘောကောမပြောတော့မလုပ်တော့ဘူးအမျိုးသမီးကပြောကြတော့မလုပ်ဘူးသုံးတော့တင်တယ်လို့ပြင်းအဲဒီရင်ထဲကတော့တော့ဖြစ်ရင်လည်းသင်ဖြစ်ရင်လည်းတော်တော်လေးမစားရသေးနဲ့နှစ်ဖြစ်ရင်လည်းပဲတခိုင်းနဲ့မစားရသေးနဲ့ပြောတခါလေပြောကြကြအောင်ဒီတော့ဟုတ်တော့ပြောကြပါလို့ဒါလေးနည်းနည်းကလေးအဲအဲ့လိုတခါအဲ့တော့ခုနကဘုရားဘုရားရဲ့အဖေနဲ့အမေကလည်းဘုရားသမီးတွေတားယူရပါဗျာသင်္ခါခုနှစ်ယောက်လောက်ပြန်ဖြစ်နေတာနော်အဲ့ဒါလေးဒီများနှစ်ယောက်အဲ့ဒီသားသမီးတွေစုံပြီးရဲ့ကြမတည့်တာကြတော့ဗျာတော့ဟိုရည်ဦးရဲ့အရှိကဘာကြီးပြပါလားလို့ခုနကသင်္ခါပေါက်ဖြစ်နေတယ်ဒီရောတော့ဒီတော့ဒီလည်းဟုတ်ဘူးဗျာဒီရောလည်းဟုတ်တော့ကြတယ်ဟုတ်ကြဟောလိုက်ပါလားဒီနေ့ရောအင်းပါအဲတော့အဲအဲ့ဒီကနေပဲအရောဒီကြော်လေးကြော်ကြပါလိမ့်မယ်ဒါပဲရှိပါတယ်အဲ့ဒီကကဗျာသူကလေအဲအဲ့ပါသူကလူများတခါလေသူတို့ဘယ်လိုသိဘူးတဲ့လို့မသိပါဘူးသူတို့အမေရတဲ့ဘုရားပြောတော့သူ့ယောက်ျားကိုအဲ့လိုယူသူတောင်းတောင်းနေရတယ်ဒါလေးအဲ့နဲ့ရှင်လေတကိုင်းနဲ့မနာများစီနဲ့ဒီယောက်ျားမျိုးနဲ့ပေါ့နော်အဲ့လိုပဲဖြစ်ဖြစ်လည်းပဲတတော်လည်းမစားပြရသေးနဲ့အဲ့လိုသူတောင်းတာကြည့်နေတာဗျာတော့အဲအဲ့ဒီလေမရတော့ဘူးဒီလိုထွက်သွားတယ်သိဖို့ဗျာကျွန်တော်အဲ့ဒီအတန်လေးပဲကြားရတာပေါ့တော့အဲကျွတ်တို့ရွာကလေမရတာတော့ဘယ်လိုဖြစ်သွားလဲဒီဒါဖြားပြန်ဖြစ်ပြီးမိမတေတော့တေတော့ဘယ်လိုလုပ်အဲနောက်ဝီနီဘိုက်သူတေမှာနော်အဲဒီကဒီဘိုင်းလောက်ရောက်တယ်ခင်ဗျာနားနာကြလို့ရောက်ကြသွားပြီလားအေးမင်းစုတော်လေးမိမသားလေးနဲ့နော်ကျေရယောက်ျားလုပ်တဲ့သူကလည်းဘလောက်များသူခံစားနေရတယ်ဆိုတာအဖြေရှားလိုက်တော့သူ့ကိုဒီလိုချိန်တာအတွက်သူကမလျှောက်တတ်တဲ့လူမျိုးလို့ယူနေတာကဲတေရတီးတွင်ကတော့ဒီလိုဖြစ်လို့ဆရာမဟုတ်လားဘူးသူလည်းပြောကြပါသေးတယ်ခဏချိန်တာပြီးတခါလာကိုပြုစုယူရနေရမှာမဟုတ်လားဗျာအေးသေစုတော်လေးလည်းမိမသွားလို့ငါတတိပြီးမှနေတော့လို့ပြောကြတာလေညာတခါလေကဲအဲ့တော့ပြီးတော့ဟိုဘက်ကလည်းဒီသွားပြီဘာဖြစ်ခါလဲလားသူလိုတာတော့ပြင်ဒါဘာလို့ဒီလိုပေါ်ပြောနေရလဲလို့ဆိုရှင်ခုနလေမယားတွေရဲ့ဖြစ်တယ်ဆိုရင်အပိုင်းကိုကျွန်တော်ပြောနေတာနော်ဖြစ်တာကလေးမွေးမှုဖြစ်တာလို့ဆိုတာကိုပြောလောင်ပြောနေတာကြတော့သူကလေးမွေးပြီးလဲကြတော့သူကဘာလို့ရမယ်လို့ကြည့်ဖြစ်တာဟုတ်လားတကယ်တော့အခေါ်ချစ်မဖြစ်တတ်ဘူးပြန်တော့အခေါ်ချစ်မဖြစ်တတ်ဘူးလို့ဆိုတာတကယ်တော့
ရတရားလို့ဆိုတာဟာတတိမူရီဖို့ပြီးတက်တက်ကလေးမဟုတ်ရဘူးညာတော့ဟုတ်လို့လို့ရှင်တော့ကိုယ်လည်းအမေပြခဲ့ရပြီအဖေပြခဲ့ရပြီဝိညာဉ်သားချင်းတွေပြခဲ့ရပြီဟုတ်လားတခါကိုယ်ဘေးမှလုပ်တဲ့သူလည်းသူ့အမေလည်းပြခဲ့ရပြီသူ့အမေလည်းပြခဲ့ရပြီသူ့ဝိညာဉ်သားချင်းတွေလည်းပြခဲ့ရပြီပြောချင်တော့မြင့်တဲ့မျက်နှာတရားခြင်းဆိုတဲ့ဟာမျိုးကိုဟုတ်ပါဘုရားတဲ့မျက်နှာတရားခြင်းလို့ပဲပြောအောင်ပါပဲတော့ကဲအဲ့လိုမျိုးလို့အကုန်လုံးကိုကိုယ်ရာကိုပြည်ပြီးတကလားကွာနေပြီးတော့နေကြရပြီလို့ပြောချင်ဟောဒီတဲ့မျက်နှာကိုပဲကွာနေပြီးတော့ဒါလူလုံးနေရမှာမဟုတ်လားတကယ်ကိုယ်ပေါ်ဒါပဲဆိုတော့နော်အဲ့အဲ့လိုမျိုးလို့ဒါဖြစ်ကြပါပါဗျာတော့အဲ့တော့ဒါကိုမသိကြဘူးဗျာရှင်းတာနော်ရှင်းတာအဲ့ဒါကိုမသိကြတဲ့အခါကျတော့အဲ့လိုပဲသူတို့တော်တယ်လို့ပေါင်းနေတာတော်တယ်လို့ပေါင်းနေစရာကကိုလူတွေရဲ့ဥဒေချက်က၃ချက်ပဲရှိရပါပဲ။လူတွေရဲ့ဥဒေချက်၃ချက်ပထမတစ်ချက်ကတော့စီးပွားရေးပေါ့နော်။စီးပွားရေးတွေအဖြစ်ပဲဖြည့်ပြီးတော့နေရင်လည်းအဲစီးပွားရေးကျူရမ်းပေါ်မှာလမ်းလျှောက်ပြီးသူတို့ပြောနေကြတာပေါ့နော်။အဲစီးပွားရေးအဖြစ်မပြေတော့ဘူးဆိုရင်ဖြစ်သွားမယ်။အဲကျူရမ်းပေါ်ကလိမ့်ကျသွားမယ်ပေါ့နော်။အဲဒီလိုမျိုးဝင်တဲ့ပညာရေးနဲ့အဲခါရဲအရှင်ပြေပြီးတော့နေလို့ရှိရင်လည်းအဲသူတို့ကလည်းအရှင်ပြေနေမှာပေါ့နော်အဲကိုမင်းကပညာရေးကြောက်ကြပညာရေးအဲလိုပညာရေးတွေနဲ့ခါရဲပါဝါတွေဖြစ်နေကြတယ်ဂုဏ်သိက္ခာဖြစ်နေကြတယ်ဆိုရင်သူတို့ပြည့်ပြတ်နေမှာပဲပေါ့နော်အဲဒီပညာရေးကလည်းရှုံးကြသွားပြီဆိုရင်အဲဒီပညာရေးကတော့ဘာဖြစ်ကြတာလဲပြည်ရတော့ဩဒါအာနာအဲအာနာနဲ့တခါရဲအဲသူကလည်းအာနာကြီးကလည်းဆက်ဆက်တော့ထာနေတယ်ကိုယ်လည်းအာသာတွေဆက်ဆက်တော့ထာနေတယ်ဆိုမဲ့ဒီလူမျိုးကဖြစ်ပြီးနေပါပဲပေါ့နော်အဲအဲ့ဒီအာသာကျူတန်းကနေပြီးတော့ရှော့ကျသွားပြီဆိုရင်ဟောအဲ့ဒီလူများလည်းအချိန်ပြေတော့ဘူးညာတော့အဲ့တော့သူတို့ကတော့အာသာရဲ့ဘာဝါရဲ့ဥစ္စာရဲ့ဒီသုံးခုကြီးလေးပဲလူတွေကအကြည့်ရှိရဖို့ညာတော့တကယ်ညှင်းချနေဆိုတဲ့အမြင်ကတော့ရှိဘူးလေဟောညှင်းချတယ်ဆိုတာသူတို့တူကြည့်ရတာညှင်းချတာဟာဟုတ်တယ်ပါနော်အတူနဲ့တူကြည့်လေဆိုတာတလောကလုံးနဲ့ကြည့်လေတာပဲပေါ့နော်အဲ့ဒါကိုအဲသူတို့ရဲ့ဥဒေချက်တွေမှာမရှိဘူးဉာဏ်မှုနိဗ္ဗာန်ကမရှိဘူးဗျာနိဗ္ဗာန်မရှိတဲ့အခါကျတော့အဲ့လိုပဲဥစ္စာဝေလည်း၆ပေါ့ဒီကျူတာခိုင်တဲ့ခဲတော့ပညာရင်လည်း၆ပေါ့အာနာရင်လည်း၆ပေါ့နော်အဲ့လိုကိုယ်ကုန်သိတို့ဘာဝါတို့ဥစ္စာတို့အဲ့လိုမျိုးတွေနဲ့ပဲအဲ့ဒါတခုကိုပြန်ပြောင်းသွားပြီဆိုတော့မဟုတ်တော့ဘူးလို့ပြောပါအဲ့လိုနဲ့ဒီလိုပဲအပြစ်ကြတာဗျတကယ်တည်းဆိုရင်တော့ဟာငါတို့ကဒါဒီလင်းကိုဒါတမျက်နာပဲကိုတရွာဖြစ်ပြီးဒီကလာသဘောကိုအမင်းနေပြီဒီမယားကိုလည်းပဲဒါဒီမယားမျက်နာလည်းပဲတမျက်နာကိုတရွာဖြစ်ပြီးသဘောကိုပေးထားပြီးဆိုရင်တော့တကယ်ဆိုပဲဒါဒုနည်းသူဟာပြည်လဲနေအောင်နေရမှာပေါ့လေဗျာပြည်လဲနေအောင်နေရမှာကိုဒီဥပ္ပီလေရှင်မိမဲ့ဒီဥပ္ပီလေကတရားဟုတ်ပြန်နော်ဥပ္ပယမရှိသေးဆိုလို့ရှိရင်သူ့ယောက်ျားသူ့သူ့ကိုကြီးရင်းနေတယ်နော်အဲဒါပဲသူဥပ္ပီလေဘူးလို့ဆိုတဲ့ဆက်တော့တလားတခါလားနေရတယ်ဆိုပေမဲ့ကိုယ့်ကိုပြန်သွားလို့နော်အဲလေကဆယ်လာကြီးတော့အားနေရတယ်လို့ဆိုတော့ဒီတော်တော်ရဲ့တော့ပြောရမလို့ပြန်တော့အဲတကယ်တော့သူ့အဖော်လို့ပြောလို့ပေါ့နော်အဲတကယ်ကျတော့မရှိသေးရလဲနေနေပြန်အကုန်လုံးကျန်နေလောက်နေပါလိမ့်မယ်ဟုတ်လားအဲကိုတက်လောက်ငယ်တယ်လို့ဆိုရင်တော့လေဒါတော်တော်ကြီးငယ်ပြောပါဗျာငယ်တာကိုယူလို့ရှိရင်လည်းငယ်တဲ့သူတွေကမမှုတွေတဲ့ဗျာအဲမမှုတဲ့ဆိုတာသူတို့ကပို့ပြီးတော့အဲဂုဏ်ပါဝါရှိတယ်လို့ဖတ်ယူတာဗျာတော့အကိုမြင့်သူလို့ပြောပါလို့တော့အဲမြင့်သူတို့ဆိုရင်လည်းအဲ့ကြိုက်တယ်ဗျာမြင့်သူရဲ့မိမကိုအဲသူမိမအဲ့ကြိုက်တာလို့မဟုတ်ဘူးသူကနေသိမ့်ပိုက်လိုက်တယ်ဆိုရင်ရပါတော့ဗျာ။အဲရသွားတဲ့ခါကျသူ့မိဘကလည်းပဲသူ့မိဘကလည်းစိတ်ကြီးချမ်းသာတာပေါ့ပဲချိုးနေတာဆိုရင်လည်းသူ့ရဲ့အနာပါတို့ပါတို့စားလို့တော့ဒီတော့ဘာမှမရတော့ရှိတာပေါ့ဗျာ။အဲ့ဒါကိုမြင်းသူကပဲပြီးယူတဲ့ခါကျတော့အပိဋ္ဌာတိပြင်လဲရတာပေါ့နော်။အဲ့တော့မြင်းသူကလည်းပဲချမ်းသာတာတာပေါ့နော်။အပိဋ္ဌာဆယ်သိသိနဲ့ဆယ်ပြီးသူပြေးလို့ရပါ့ခင်ဗျာ။အဲ့လိုပဲပြေးလိုက်တော့အဲ့လိုနဲ့သူတို့ရသွားတာအမြဲတမ်းမောင်းပါရဲ့ရှိတယ်ဗျာသူလည်းဒီကလေးကအဲမိုးမိုးဆိုတဲ့ဘေးကလေးရတယ်ပေါ့နော်အ
အာတခါတဲ့မြင့်တူရဲ့အိမ်ရဲ့ကျိုးတကားကြီးဆိုလို့ရှိရင်ဒါလီဒါလီနဲ့ခုတ်တာပေါ့။ဟိုကနေအောင်ကိုပြေးချောက်ကိုကြောက်ကြိုက်လို့ပြောတယ်ခါလေးခုတ်တာတော့မြင့်တူကခန်းထဲမှာပုံနေရရှာ။ဒါကဘယ်ပဲပြောလို့ဘာလို့ဒါနဲ့ခုတ်တာ။တကားကိုတော့ဒီမှာသူကတော့အဲတခြားယောက်ျားတယောက်ယောက်သူရပါမလားလို့ပြောတယ်ပေါ့တော့။အဲတခါတဲ့ကိုမြင့်တူတွေအဲ့လောက်ကိုလည်းဒီကအဲ့တော့တယောက်ကမကောင်းနေသည်တယောက်ကတော့လူလူရကိုမရဘူးပြောကြတယ်ပေါ့တော့အဲ့တော့တယောက်တကြီးတညိုတဲ့ကိုဒါတူဖို့တူပေးကြပါကောင်းပါလေပြောပါတော့တော့အစတုန်းကလည်းလည်းပဲပြောမယ်ဆိုရင်ဗိတ်စိတ်သွုံးမယ်လို့ဆိုကြတယ်ဒီမရဖြစ်နေအတိမတ်ပြီးဖို့တော့သွန်လောင်းလိုက်တယ်ဆိုကြတယ်ဒီတိရရှိနေလို့ကောင်းတာပေါ့တော့ဒီအတိရသူသိတာကတည်းကသူပိုက်ထားပဲအတိလို့ဆိုတဲ့ဟာမျိုးရှိနေလို့ကောင်းတာပေါ့တော့အော်ဘုရားတခါလေအဲ့ဒါလေနော်ဥပါအဆရာလေးတို့ရဲ့အမိနဲ့ဖြေပေါ်တော့ဆရာလေးရဲ့အမိနဲ့ဖြေလို့ကျင်ဆရာလေးရဲ့ဖြေလဲတော့ပေါက်တယ်နေတူနေကြတော့ဆရာလေးရဲ့ဖြေကိုခါရဲအဲ့လိုပဲခဏခဏတောက်တယ်လို့ပြောနေကြတော့အဲဆရာလေးဖြေကတော့ခုနပြောလို့ပဲပူပြီးခါရဲကျူးသားပြီးပေါင်းနေတဲ့သဘောနဲ့တူပါတယ်အဲတော်တော်ကြီးခရီးချင်းတွေပြောပါတော့အဲလို့ဆိုတော့ဒါမသိမြတ်ဘယ်တော့ကြောက်ကောက်လို့ဖြစ်ပါမှာတော့ကိုမိမကိုကောက်လို့လည်းဖြစ်ပါမလို့ပေါ့ဗျာတော့ဘာလို့ဆိုတော့ကိုမိမကကိုပဲကိုယောက်ျားကလည်းကိုပဲပေါ့လားအဲအဲ့လိုဖြစ်တဲ့အတွက်နှုတ်တစ်ခါကယောက်ယောက်ကတော့ဒါမကောက်တဲ့ဘူးပေါ့တော့အဲအဲ့လိုဖြစ်ကောက်ပြီးဆိုရင်လည်းယောက်ျားလူတက်တော့မင်းကောက်တော့ပြီးရပေါ့ဆိုတော့ဒီနေ့တချို့ယောက်ျားကျတော့လည်းမိမကိုရိုက်တော့တာပေါ့လားရိုက်တော့ကြောက်ပြီးတော့မကောက်ဝင်တာလည်းရှိရှိနေပေါ့တော့။ဒါမို့ကွဲရလဲကွဲတာဖြစ်မှာပေါ့တော့။ဒီကိလေသာရိုက်ဘူးလား။ဒါနဲ့မဟုတ်ဖြစ်ဘူး။ဟာတဲ့နေရတာလား။ဖြေရကိုတည့်ယူရတာလည်းသူရိုက်လိုက်တော့။ဒါပြတော့တက်လက်ကြီးရတယ်။ဒီရတော့။ဥပ္ပေဘောအဲ့လည်းပဲကြည့်ပါဦးတော့လား။ငါအဲ့ဒါဆိုရင်ဖြေရကိုတည့်ယူရတာ။ဟုတ်ကဲ့သင်ချောထည့်ယူရတယ်ပြောတာ။ကြောက်တာပြောတာကတော့ဘူးပဲတော့ကြောက်ဘူးရတာ။ဒီလိုလားမင်းလား။ဒီလိုမင်းရဲ့ဒီလိုမင်းရဲ့အရှင်သူမင်းရဲ့ဆရာရိုက်တဲ့သူတို့ရောရတာတကယ်ကော။အေးဒီသာသာတော်ဘူးပြအဲ့ဒါတိုင်းမျိုးတင်ရတာပြောအဲ့ဒါလိုက်တယ်မရဘူး။အဲ့ဒါလည်းအတ္တဝါဒပါလား။ဒီတော့ချေဖို့ကြီးရတယ်။ကြောက်ရတာ။ဆိုင်ရိုင်းတိုင်းကြီးအောင်တော့အဲ့တော့ဒါတော့ရောင်းကသိနေလို့ပါအားရရုပ်တယ်လို့ပါဒီမှာအဲ့ဒီရောပေါ့ဗျာဒီပေါ်ရောသူတို့ကတော့ဒါခန်းရောက်နေလို့ပြရအောင်ပေါ့အကုန်လုံးမသိကြတာပါဗျာသူတို့ရဲ့မသိကြတာပါပဲနော်အဲ့တော့တကယ်ဖြစ်ရမှာတော့အဲ့လိုမဟုတ်ဘူးကွာနော်တကယ်တော့အိမ်အောင်ပြရတယ်ဆိုတာကိုယ်တိုင်ကိုယ်ကဒီကလေးလေးမျိုးကိုရအောင်သိကွာဟုတ်တော့အဲ့တော့ရှိတဲ့လူတိုင်းကတော့ခင်ဗျားသူကျင်တာကတော့ဒါဖြစ်ကြတဲ့ပုံရှိတယ်ဗျာနော်တချို့လူတွေရှင်ကလေးမွေးရတယ်သူများကလေးလေးတော့သူကနေတော့လူချင်းတွေဟောဒီဆရာလေးတို့တော့ပါအဲတူတူလေးဒီမှာလေးတွေဆိုလို့ရှိရင်ခါရဲဟိုကြောပို့ပြီးတော့လာပို့ပြီးတော့လာသူတွေဖြစ်ကြတာနော်တချို့ရှင်ကလေးတယောက်ကိုရင်ကနေရောက်ခုလက်ထက်ရောက်လာတော့သိုးလိုက်တာအလုံးလေးတွေဖြစ်တာဟုတ်တော့အဲအဲ့လိုဗျာသူတို့ပြောလို့တဲ့တော့ကလေးဖြစ်တတ်နေတယ်ဗျာနော်ကလေးဖြစ်တတ်တာအကူကလည်းမဟုတ်ဘူးလို့ပြောတော့ပါတော့နော်အဲအဲ့လိုမျိုးလို့သိရှိကြတယ်ဗျာနော်အဲ့တော့ခလူရာတော့လူဟာဒီသမဏာကတော့ကိုယ့်ရဲ့ငယ်တဲ့သူတွေကိုအဲ့လိုပြုစုခြင်းနဲ့ယူရခြင်းနဲ့ဆိုတော့ရှိမှလည်းပို့ပြီးတော့လူလောက်ကလည်းပြည့်နေတတ်ရမှာမဟုတ်လားအဲ့လိုမျိုးလို့သိကြတာပေါ့နော်ကျုပ်တို့လိုဒီကတော့လည်းလောကအပြင်ပဲတွတ်တာရှိပြောလို့ဖြစ်တာပေါ့နော်ဒီလိုဖြစ်တာဘူးလို့ဆိုတဲ့အခါကျတော့ဒီလိုနဲ့ပတ်ဆိုင်လို့ဖြစ်နေပေါ့နော်အဲ့လိုဖြစ်တာဗျာအဲ့တော့သူလူရာတော့လူလောကမှာတကယ်လူငြိမ်းချမ်းမှုကတော့ရှိရှိဒါတော့ရှိရပါဗျာတော့လူငြိမ်းချမ်းမှုကလည်းပဲအထူးဘယ်လိုငြိမ်းချမ်းအောင်ငါဘယ်လိုကိုယ်ကလျှောက်လိုက်ပဲလို့ဆိုပုံပဲ ਨੇ ညအောင်ကိုလို့ပါဗျာတော့ဟောညအောင်လုပ်နိုင်မှလူငြိမ်းချမ်းမှုကလည်းရကြပါဘူးဗျာအဲအဲ့လိုဆိုတော့ဘာလို့ဥဒေချက်အစီအဝေးမဟုတ်ဘူးဘာလို့ဥဒေချက်ကပညာရေးမဟုတ်ဘူးဘာလို့ဥဒေချက်ကအာဏာမဟုတ်ဘူးဘယ်လိုပါတော့ဘာလို့ဥဒေချက်ကငြိမ်းချမ်းရေးပဲဒါတွေလေးပြီးပြီလားကိုကိုကိုရှောက်ပဲဗျာကိုရက်ကိုရွာကိုလည်းနေရမယ်ဗျာဟုတ်တယ်နော်ကိုရက်ကိုရွာနေရလဲဒါတော့ဒီချင်ရည်တွေနေတာဒ
ဒီလူသူတွေနဲ့ပေါင်းတဲ့နေရာလဲငါတို့ဒီဆိုင်ကြီးပဲပေါင်းတဲ့နေရာဆက်ရှိပြီးရဲ့အနည်းဆုံးကုလင်းနဲ့မရနေတာကစပြီးကြလားဒီဆိုင်ကြီးပဲပြီးတာလို့ဆိုတာဖြစ်ပြီလို့ဆိုတော့ဘာမှမသိသေးသေးနဲ့ဘာမှမဖောက်ပြန်မသိနဲ့ပေါ့ဟုတ်တော့လားနော်ဥပမာလေးကိုကျုပ်ဆိုလို့ရှိရင်အခုဒေရဝါဒဘုန်းကြီးတွေရဲ့နှားနေတဲ့ဖြစ်ရကိုကျုပ်ကသိပြီသိတဲ့အတွက်ဒေရဝါဒဘုန်းကြီးတွေကိုတခါမှမချဲဘူးဟုတ်တော့တခါမှမပြတ်တင်ဘူးဟုတ်တော့အဲဒီရတာဘုန်းကြီးတွေနေဖို့ထိုင်ဖို့နေမဟုတ်နေတဲ့ဟာလေဆိုပြီးမတင်ကျွေးတော့တော့အဲလူတယောက်ပြောတယ်သူတဲ့ရုပ်ရှင်ဝိလာရုပ်ရှင်နဲ့ရုပ်ရှင်ကြည့်တာတဲ့သူကလည်းကြည့်တယောက်ပဲပေါ့နော်သူစပိတ်တည်းနဲ့လာပြီးလားစပိတ်ကိုစပိတ်အတဲ့များမှာအပြောသူရုပ်ရှင်ကြည့်တယ်မှာရုပ်ရှင်ကြည့်တယ်ဘုန်းကြီးတစ်ပါးနဲ့တော့ပါလိတယောက်ကလည်းသူခုန်တာရုပ်ရှင်ကြည့်ကြတာပေါ့နော်အဲဒီရုပ်ရှင်ပြရတဲ့ချိန်ကလေးချိန်ကပေါက်သွားတာပေါ့လားအဲ့ဒီချိန်ကျတော့ကောင်းကောင်းကြီးနဲ့ပုံကြီးနဲ့အဲ့ဒါဘလူးရပေါ့နော်အမြင်ကလည်းသူစီကဒါနဲ့ရုပ်ရှင်ပြီးပြီဆိုတာရုပ်ရှင်ပြီးပြီဆိုတော့အဲ့ဒီအမြင်ကလည်းသူကအဲစပိတ်ကိုမြန်မြန်သွားရွေးပေါ့မြန်မြန်သွားရွေးပြီးတော့အဲ့ဒီပုံကြီးနဲ့အဲ့ဒီကောင်းကောင်းကြီးနဲ့ပြန်သွားတဲ့လမ်းကိုအဲ့ဒီနင်းမှာအဲ့ဒါမင်းနင်းပေးမလားအဲ့ဒီပုံကြီးနာကိုကပ်ပေးအမောငါနင်းမယ်အဲ့ဘုန်းကြီးနာကိုငါတက်ပေးမယ်အဲ့ဘုန်းကြီးနာရောက်တဲ့ခါကျအဲ့ဘုန်းကြီးကောင်းလက်တိနဲ့ထိုးသွားဆောင်တယ်ဘောအဲ့လိုမျိုးနေတော့ဟာနားတော့မထူးရဘူးကွာငါနင်းပြီးပါပဲကွာအဲ့ဒီသမီးနဲ့အဲ့ဘုန်းကြီးနာကဒီပြန်သွားတော့ဒါသူတို့ပြန်သူတို့ပြန်နေခံပါတော့လားငါတခုကပြန်လာပါတော့အဲ့တော့နေလိုက်ပြီးတော့ခါတည်းလက်တိနဲ့ထိုးတာဒီပြအဲ့တော့ကြောက်ကပြောရတယ်ဟာမင်းကလည်းဘုန်းကြီးထိုးတာနေဘုန်းကြီးလုပ်နေတယ်ဘာလို့လဲဆိုတော့အော်ဘုန်းကြီးလုပ်လဲမင်းလည်းဘာထူတာပါလို့ပဲကွာလို့မင်းတို့လူတွေကတော့အဲ့လိုအာယုန်ခံစားခြင်းခံစားခြင်းနဲ့ချင်းခံစားလို့ရတယ်ကွာလို့ဘုန်းကြီးကတော့ခံစားလို့ရတာမဟုတ်ဘူးကွာလို့သူကဒီအတွက်လေးပေါ်တော့မှဒီလိုမျိုးလို့လုပ်ပေးချင်တာဆိုတော့ဒါလုံးတာဖြစ်မှာပေါ့ကွာလို့အဲ့တော့မင်းတို့ထက်ပိုးပြီးသူကနေပြီးတော့တဏှာကကြီးနေနေရတာနဲ့ဒီလိုလို့ရကွာဟုတ်တော့တကယ်တော့သူ့ဒီမှာတဏှာရကဖြုတ်တာကမင်းတို့ဖြုတ်တာနဲ့အတူတူပဲမင်းတို့လည်းပြောအောင်ဖြုတ်တယ်လို့သူလည်းပြောအောင်ဖြုတ်တယ်အဲ့လိုဆိုတော့သူတို့အဲ့လိုဖြစ်တာပေါ့ကွာလို့လုပ်ပါတယ်ဟာလို့အဲ့လိုမျိုးလို့ပြောရတယ်ပေါ့ဗျာနောက်တစ်ခါပြောသေးပြန်နောက်တစ်ခါပြောတာကတော့ဆရာကြီးဘက်မှာနောက်ဝင်ကြီးအောင်ပါတယ်သူတို့ကြောင်းကအဲ့ကောင်လေးနဲ့အဲ့ဒီဦးလေးနဲ့တစ်ခါပြည့်ပြည့်ကြတာပေါ့အဲ့ဒါလည်းသူတို့နောက်ဆက်ကြဒီကမိတာကုမိနေတယ်မိတာတွဲတာပေါ့ဗျာ။အဲဆလိုလာတော့လို့ပါနဲ့သွားလို့သူတို့လည်းပဲသူချစ်လို့ကိုသူချစ်တာကိုဒါပြောကြတာဆိုရတာအချိန်ကြတာပဲလို့အဲတော့မင်းတို့ထက်ပူပြီးအဲ့ဒီသူကတကယ်တနာရကနေနေတာနဲ့သူတို့လုံးတယ်လို့ထင်ထောင်းနေတာရှိချစ်တာပေါ့လို့မင်းတို့လည်းသူကတစ်ချက်ကလေးမှပေါ့ပေါ့အောင်ပြန်အောင်မလုပ်နိုင်ဘူးပေါ့လို့မလုပ်နိုင်တာဖြစ်တဲ့အတွက်ကတော့မင်းတို့ကအဲ့လိုမျိုးလို့ကြည့်ပါနဲ့လို့ဆိုရင်အဲ့ဘုန်းကြီးတွေပေါ့ကအဲ့လိုခွင့်လို့နေတာဘုန်းကြီးတွေအပြစ်တွေကိုပေါ့ဗျာနော်အဲဘာမှသွားတွေ့ရတယ်တရားကြတဲ့ခါကျတော့ဟိုဒီတရားမှန်တယ်ဒါတွေမြင်မှတ်တဲ့အခါရှိတာလို့သာပြီးတော့ဒီတရားမှားတာလည်းတယောက်မှားတာပေါ့တော်လုံးကြီးမှားတယ်ပေါ့လားတော်လုံးကြီးမှားတာဆိုတော့တယောက်ပြောလို့လည်းမရဘူးတယောက်ပြောလို့လည်းမရဘူးပြောရင်အပြစ်တင်ရအောင်ပါပေါ့နော်အဲ့တော့တန်ခါမာတိုင်ကဆိုရင်ဘုံပေါ်ပေါ်လာတဲ့ခါကျတော့အဲ့ဒီလိုဝဲတခါနဲ့ရှင်းဘောနောက်ဘောဒီလိုနာမဟုတ်သူမဟုတ်ဒီလိုစာတွေကိုအဲ့ထုတ်ပြီးတော့ပြဖို့ရပါဗျာ။ဒီကဒီစာကျင်တာဗျာ။စာကျင်တော့သူတို့ကရှင်သူတို့အဲ့လိုမျိုးလိုပြောတော့တာဆိုပြီးကြလား။ပြုတ်ကိုခါတယ်ဘာသာတိကကြားတယ်ဆိုတော့အဲ့ဆွဆွဲတော့တော့ဆွဆွဲပြီးရသုံးပြတော့နာမဟုတ်သူတွေ။ဟုတ်တော့ဆိုလိုတာကတော့သူတို့ကလည်းပြုတ်နာပဲပုံရှိပါဘူး။သူတို့ဘယ်လိုမှမရှင်းတတ်လို့လားဒီလိုမျိုးလိုလုပ်လိုက်တာတကယ်ဆိုဘရုတ်တိုက်ပွဲနဲ့ကြီးတိုက်ပွဲဟာအလုံးကြီးထန်တာလို့ပြောကြတယ်နော်ဒီမှာကြီးတိုက်ပွဲလို့ကြီးတိုက်ပွဲကမတရားတဲ့အပွဲမဟုတ်ဘူးဒီမှာဘာလို့ဆိုတော့အရမတ်နဲ့သုံးပြပြီးပါလို့အဲတရားခွင်ကိုကျုပ်ကတင်တာလေသူတို့ကလည်းပဲတရားခွင်ကိုတင်ပြီးတော့ပြည်ဥပဒေနဲ့ပဲအားထုတ်မှာဖြစ်တယ်လို့ကျုပ်ကသုံးပြပေးတယ်ဒါကြဒါလည်းပဲသူလည်းပဲဒါဓမ္မတိုက်ပွဲလို့ပဲပြောကြတယ်နော်သူတို့ကျုပ်ကတယောက်ကိုတယောက်အဲရိုက်ကြစတဲ့ဟုတ်တော့ရှိကြတဲ့အတိုင်းဒါ
ိုက်တဲ့တိုက်ပွဲမဟုတ်ပါဘူးဗျာ။ဟုတ်ပါမှာ။ဟောဓမ္မတိုက်ပွဲနဲ့တိုက်ကြတာလေဗျာ။အဲဓမ္မတိုက်ပွဲလို့ခါသူတို့ဓမ္မမဟုတ်ဘဲနဲ့တိုက်တာတော့သူတို့တော့မတရားတော့ပါတော့ဗျာ။ဟုတ်ပါမှာ။သူတို့ကဒီတိုက်ပွဲလောက်ကျင်းတာမရှိဘူးလို့ပြောပါတော့။ဒါဆိုရင်ကျုပ်ကသူတို့ရန်သူမဖြစ်ပါဘူးဗျာ။ဟုတ်ပါမှာ။အဲအဲ့လိုတော့ဒီလောက်ရန်သူဖြစ်ကြတာနဲ့ရန်သူမဖြစ်ဘူးလို့ဆိုတော့ဟော။ဒါတိုက်တတ်လို့ပေါ့နော်။လို့မို့လို့ရှိရင်အဲ့အော်ကြီးကြီးတဲ့ကုတ်သေးနေတာပေါ့နော်အကုတ်သေးနေတာဖြစ်ရင်တို့ကလည်းပဲကိုယ့်ကပါဇက်တဘောက်ရှိတာတို့ကပါဇက်ဘောက်ကလည်းဒါလည်းသိကြည့်လို့ရှိရဆိုတော့တို့ကလည်းကိုယ့်ကုတ်သေးနေမှာပဲပေါ့နော်ဒါလို့ဆိုရင်တော့လည်းပဲတော့ကိုယ်ပฏิပက္ခာကြီးကပြင်းထန်ပြီးတော့ဆူညံနေမှာပေါ့ဗျာနော်အဲ့လိုရှိတာပေါ့နော်ကိုယ်ပฏิပက္ခာကြီးလည်းဘာမှမပြင်းထန်ဘူးဆူညံမအောင်ဟုတ်တော့ကျုပ်ဒီလိုတော်ရဲမှနေတယ်တော်ရဲမှနေတယ်ဘုရားဒါညဘုရားသူ့ရင်လိုက်တာပေါ့ပြောအဲ့ဒီကတော့ဟောဒီကညိုပြောတယ်အဲဘုန်းကြီးကမလိုတဲ့သူတွေကမလိုတယ်လို့လာပြီးတော့ပြောသွားတာမျိုးဖြစ်သူတို့ပေါ့ဟုတ်တော့ရှားဖို့ရတယ်ဒီလိုပဲဘာကျွီစီရီရှားတော့ဆိုတော့အခုကောသလာပေါ့ကျွီစီရီရှားတော့ဆိုတာကလေးလိုက်အဲဓမ္မစီရီရှားတော့ဓမ္မစီရီရှားတော့ဆိုတာဟောဒီဘုန်းနဲ့ဘက်ကညီတော့နေနေချင်းအဲ့လိုပဲဒီဘုရားကတာဆရာပါဆရာပါကိုမဟုတ်ဘူးကူကြီးနဲ့ရမ်းနေလိုက်လို့ခေါင်းကြီးရတဲ့ခါတော့ပြည့်ဖြစ်တာပေါ့နော်အဲ့ဒါတော့ပတိကြီးတာတော့ခါရေးကတာပတိကြီးတာဖြစ်ပြအဲသူပတိကိုအေးသေးသေးပေါ့ဗျာဆရာမဟုတ်ဘူးကူကြီးအဲ့လိုကြိုက်လိုက်တယ်ဆိုစဉ်းစားတော့ပြောတော့ပေါ့နော်ကြီးသေးဓမ္မကြီးလေးဆရာကတော့ဘာပြောလဲဆိုတော့အဲ့ဒီပြိဿကသူ့များအောင်ပြန်လာသူတိုးချောင်းနေတာလို့ပြောလေဗျာဘယ်မျိုးလဲဒီဘယ်ရောလဲသူဒီကြတော့ဟာအမိဒါဆုံးလို့ရတယ်။ဒါကိတာမဖြစ်သေးဘူးလေရှင်။ဒါကိတာကိုမရှိသေးဘူးပြန်နော်။အဲမရှိသေးတဲ့ရံပေါ်အဲ့ဒီရွာကြီးညက်နေတော့ဖြစ်နေတော့ဖြစ်မှာပေါ့ဆရာမသိဘူးတော့။အဲ့ဒါကျုပ်တော့ကိုလူလူတဲ့တဲ့သိနေပြီဗျာ။အဲ့ဒါလေအဲ့ဒီဘုန်းကြီးကိုအဲတခါပိတ်တဲ့ကတခါတယောက်ကတော့ယဟန်ဒီရဲ့ကြီးဦးတရားလို့ဆိုတာမင်းရဖလားဟုတ်ပြီပါဗျာလို့ဒီပြားဟောမှာဟိုညဓမ္မဂတိကပြေးထားတာဆိုတော့အဲ့လိုတောင်းတဲ့အခါကျတော့အဲလာလာလို့ဆိုအဲ့ဒီကောင်သူကလည်းခိုင်မောင်းနေဆိုင်နေပြီးတော့အဲသူ့သားကိုယောက်လာတဲ့အခါကျအဲ့ဒီကောင်ရဲ့သူ့ကိုချောက်တစ်ခပ်လိုက်တာပါသူခါတယ်ချောက်တစ်ခပ်လိုက်တော့တကားတော့ပြန်ပြက်သွားရပြီပေါ့နော်ဒီမှာပြန်အဲအချိန်ဆိုးသလားပေါ့အချိန်ကဆိုးတာပေါ့နော်အဲ့ဒီကိုယ်လည်းလောက်ပြောတယ်ဘာပြောဘောကဲမေ့သေးကူရဆိုရှင်နားပြတ်ခတ်ပါသွားဆိုတော့တော်လည်းပြောနေချင်းအင်ဂျာတခါဒီလိုလူမောပြီးဦးတကာကိုသူ့ကိုလည်းပြန်ပြီးတော့ချောင်းနဲ့ခတ်ပါပြောတော့ဗျာဒါကမခတ်ဘောဘောလားနားခတ်ဘောနော်ဟမ်ဒါကမညာဖလားအဲဒါဘုန်းကြီးကြီးလို့ပြန်မခတ်ဘောလားဗျာအဲ့လူကြီးလို့နားခတ်ဘောလားအဲ့ဒါမညာဖလားဒါမညာရမ်းကြည့်လို့နားအဲ့ဒီဟုတ်ကဲ့ရှိသွားတာဆိုအဲ့လိုပြောင်းဟောလိုက်တယ်ဆိုရင်ကအဲဘုန်းကြီးလည်းဘလောက်သိုးတော့တော့ဘာဘုန်းကြီးနဲ့ကြားလိုက်တာဗျာဟုတ်ဟုတ်နော်အဲ့လိုဘာဘုန်းကြီးနဲ့ပြတာမျိုးတွေဆင်းရဲဆင်းရဲသူကြီးနဲ့ကြားတာဆိုတော့ဖတ်ရဖို့လေပေါ့နော်ညဝင်နေတော့ဝါရတဲ့ညီတို့နဲ့ညက်တို့ပေါ့ဗျာအဲ့လိုဆဲတာဗျာတော့အဲ့လေအဲ့ဘုန်းကြီးဒီနေ့ကြားတဲ့ခါကျတော့ပေါ်ကြောက်သွားပြီခလားသတ်ပြီးပြီးတော့ကိုယ်တွေကိုထည့်ထားကြရတယ်တုတ်တယ်ဘုဂုတ်တယ်လို့ကြားရတယ်ပေါ့နော်အဲ့လိုကြားလို့ရတယ်လို့အဲ့ဘုံကြီးသားတယ်ဆိုတော့ဒါပဲလို့ကျုပ်ကကြောက်ပေါ့ဘောလို့ကြောက်တာလို့ဆိုရင်ဘယ်သူကပါအဲ့ဒီဘုံကြီးတစ်ပါးပါအဲ့ကျုပ်ကိုညှိုးညင်းနေတာရှိမှာမရှိပါဘူးလားကျုပ်သိတဲ့သူဘယ်သူမှညှိုးညင်းတာမရှိဘူးဟုတ်ပါဘူးအဲ့မသိတဲ့သူကဒါဝေရတယ်ပဲရှောက်လို့ဟုတ်ပြီပြန်ပါဗျာတော့အဲ့လိုမျိုးလို့ဖြစ်နေတယ်ဒါပါလို့ရပြည့်တတ်တာအကြောင်းပြောတာနော်ဒါကျုပ်မိတတ်တာအကြောင်းပေါ့တကယ်တော့ဒီကြီးချမ်းကြီးကအဲ့လိုနေရာပဋိပက္ခတော့ဖြစ်တယ်အတူတူပေါ့ကျုပ်တို့များလည်းပဲအဲမဂ္ဂလိကောသလားလည်းမတူဘူးကုရဏကသွားတယ်လည်းမတူဘူးလားမတူဘူးပဲလို့လည်းပဲသူတို့တယောက်ကိုတယောက်ဆက်တာရှိတာပြီးလုံးကြလုံးတာဗျာမလုံးဘူးမလုံးဘူးဗျာတော့သူတို့လည်းသူတို့အားသူတို့နေကိုလည်းသွားကိုနေအဲကိုဟာတကယ်ကိုအောင်မြင်သွားတယ်ဆိုရင်အောင်မြင်သွားမှာပေါ့နော်သူတို့လုံးလုံးကြောင်းပေါ့နော်ကြည့်လေအဲနေ့တစ်ထောင်500လောက်ကြာသွားပြီအဲ့ဒီတော့ဆရာကြီး6ခုဆိုတဲ့ဟာအဲ့ဒီ
ော့ဒါတစ်ခုဂျိမ်းပါတာတစ်ခုပဲကျန်တော့တယ်ကတော့ကျန်တဲ့ပါတာရဲ့အမှုတွေကတော့ကျန်တော့ဟုတ်တော့ဒီလက်ထက်ဒင်းစရာဗုဒ္ဓဆိုတဲ့ဒိဋ္ဌိပြာကြီးကိုဟုတ်တော့အဲဒီကနာနာဗုဒ္ဓတော့ပူရဏကတ္တပါရစာဧကတ္တပါတွေကလည်းမကြတော့ဘူးဒါအဲ့တော့ဒါဟာဆုံးလို့ဒါကြံခဲ့တာပေါ့တော့ဘွာရီကမဆုံးလို့ဘူးလို့ဘွာရီကတောက်ခဲ့တာပေါ့ဘယ်လိုပြောမလဲတော့ဒါတော့ကျုပ်တို့ကလည်းမှန်တာပေါ့ဘယ်လိုပြောကြလဲတော့အဲဂျိင်းကလည်းမှန်တာပေါ့ဒါပေမဲ့လို့သူတို့မြောက်ကရှေ့ဆုံးလို့ပြီးတော့ထလာတဲ့ဟာမျိုးလို့ပြောပြပဲနဲ့ကြံပြီးတာလို့ပြောပြောပါတော့เนาะအဲ့တော့မျိုးဝင်တော့တိုက်ခိုက်နေလို့ဘူးလို့ဟာဦးသူသူတက်သူပါပေါ့เนาะပုဂ္ဂလခြေဖြစ်ခြေဖြတ်ဖို့မလိုဘူးပေါ့ဗျာပုဂ္ဂလခြေဖြတ်ဖို့မလိုဘဲနဲ့ကုဒ္ဒမကုဒ္ဒမအတိုင်းပြီးပြီးပြီးနေတာဒီ၆ပါပေါ့เนาะအဲ့လိုဒီ၆လို့ရှိရင်သူ့ဘာသာသူဖြစ်နေတာဆိုရင်ဖြစ်ထွက်လာပါပဲပေါ့လားထွက်တော့လာပါပဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်တော့တူရှိတဲ့အချက်မှာတူကမဟုတ်နိုင်ဘူးလို့ဖြစ်တာ။ကိုယ်ကဟုတ်အောင်ပြပါလို့ပြောပါတော့။ကိုယ်ဟုတ်နေပြီလို့ဆိုချင်တာတော့တူကလည်းလိုက်ထုတ်လာပါလားလို့ပြောပါတော့။အဲအဲ့လိုအခုဒေါ်ကြီးသေးနဲ့ဒေါ်ကြီးသေးရဲ့ယောက်ျားနဲ့အဲ့လိုဝဲတဲ့ခါနဲ့ဒေါ်ကြီးသေးကနေပြေးထားခဲ့ပြီးဒီကလာကိုယ့်ကိုပြန်နေလိုက်တယ်။ယောက်ျားလုပ်တဲ့သူကမဟုတ်ပြန်။ဟုတ်တော့။နောက်တော့မိမတယောက်နဲ့နေပြလိုက်တာလို့လည်းမလုပ်ဘူး။ဟုတ်တော့။အဲတလတစ်ခေါက်တော့နားနေတာပဲလို့ပြောပြောရတော့ဒီကျေးကြီးပေါ့။ဆယ်လဆိုတော့ခြေခေါက်လောက်လာရှာမှာတော့သူကတော့အဲခြေခေါက်လောက်လာတယ်ပေါ့ဒါပဲဒီဘက်ကနေလည်းပြီးသွားလိမ့်တာဆိုတော့ဟုတ်လား။ဟို900ရှိရနော်။တပည့်အဲ900ရှိတယ်။ခင်ဗျာရှိ။အေးပေါ့တရားစရကျင်းနေတာ။အေးဟုတ်ပါဦး။အဲ့ဒီလိုပဲ။အဲ့လိုအဲ့ဒီလက်ကတရားလောက်ကလည်းတပည့်သားကကောင်းကောင်းသားလောက်ကားဗျာ။အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အဲ့ဒါတွေလည်းပြီးသွားပြီတော့အဲ့တော့သူ့ဘက်ကဒီဆက်မှမဟုတ်ပြဘူးလို့ဆိုတာကိုပြောတာပေါ့နော်ဟုတ်အဲ့ဒီခါကျတော့ဒါကတကယ်လည်းပြေလည်သွားတော့တာလို့ပြောကြတယ်နော်ဒါပေမဲ့ဆက်စိုးမရှိသွားတာတော့သူကတည်းကအကြောင်းပေါ့ဟုတ်တယ်ပေါ့နော်အဲ့လိုဖြစ်တာကဗျာအဲ့တော့လူဟာတကယ်တော့မမားဘူးလို့ပါတယ်ကြာနော်အဲ့အဲ့လိုမျိုးလို့မမားဘူးလို့ဆိုလို့ရှိရင်ကတော့ပြေလည်သွားမှာပါလို့ပြောပါပေါ့နော်အဲ့တော့အစတုန်းကဘယ်လိုမှကိုတုံးတဲ့ဘယ်လိုမှမပြေဘူး။ငါးကတန်းဆိုတဲ့အနေအထားမျိုးနဲ့ညီချမလည်းပဲညီချမှုဆိုတာရကြပါဘူးလား။အဲ့တော့အဲ့ဒီညီချမှုကဘုရားရှင်ရှိဖို့ရှိဘူး။အဲ့ဒါကပြောမစီတဲ့သွားရဟန်လဲဆိုတဲ့ပုံမျိုးတော်တော်ချဖြစ်နေတဲ့အရာလို့ပေါ့နော်။ဒီဝါရီဒီသွားနေတယ်၊ဒီညာရီဒီသွားနေတယ်၊အဲဩဒါအနာဒီသွားနေတယ်ဟုတ်လား။အဲ့ဒါဝဲဒီဒီဆောက်ကြတာကြတော့အဲ့ဒါကိုပဲဥတည်ပြီးအဲ့ဒါကိုပဲကြည့်ချင်ကြအောင်သွားပြီးလို့ရှိခါတော့ဒီချင်ကြီးဆိုတာကတော့ဘွားရဟန်လို့ရတဲ့လည်းတဲ့သွားမယ်မတဲ့လည်းမတဲ့ပဲနဲ့သွားမယ်ဖြစ်ပါပေါ့နော်အဲ့တော့အဲ့လိုဥတည်ချက်မထားကြဘဲနဲ့တကယ်တော့ဟိုသာဝတိရေးကကတော့ဇီဝရေးဆိုတာလည်းပဲလောပါပေါ့နော်အဲ့လိုပညာရေးဆိုတာလည်းပဲလောပါပေါ့နော်ကိုယ့်ရဲ့အချိန်စောလို့ဆိုတဲ့ဩဃာနာလည်းပဲဒါကိုဘာဝယ်ထိုက်တဲ့လောက်တော့လုံးကြပါအလုပ်ကြပြီပဲတကယ်ဥတည်ချက်ကတော့အဲ့ဒါမဟုတ်ဘူးလို့ဆိုရအောင်ဒီချင်ရေးပဲလို့ဆိုရအောင်ဥတည်ပြီးပြီးကြပါလို့သူပြောပါတော့အဲ့ဒီလိုမျိုးသာတကယ်ဒီချင်ရေးဆိုတာကိုကိုယ့်ရဲ့ဥတည်ရာအဖြစ်နဲ့ထားရင်ဒီချင်အောင်မလုပ်ပါလို့ပါတော့ဟောတို့အပြောတွေမှန်ရမှာပေါ့တို့အပြုတွေမှန်ရမှာပေါ့တို့အနေတွေမှန်ရမှာပေါ့နော်ငါပြောမှန်နေတယ်တူအောင်မှန်မှန်လို့ဆိုရင်မှန်တယ်လို့အဲ့တော့မပန်းခြင်းမှုသူ့အမြင်ကမှန်ဘူးလို့ဆိုလို့ရှိရင်ကိုယ်အမြင်ကမှန်တယ်လို့ဆိုတာကိုသိချင်ရင်ကိုယ်အမြင်ကိုကြည့်ပြခင်ဗျာပါပေါ့နော်တကယ်အဖြစ်တွေနဲ့ခင်ဗျာပဲတကယ်အဖြစ်တွေနဲ့ခင်ဗျာရဲ့မှန်တယ်ဆိုတာရတော့ဟောဒါကမှန်တာဟုတ်တာပဲငါမှန်တယ်ထင်တဲ့အခါမဟုတ်ဘူးပဲလို့သိသွားပြီးတော့ဒါကိုယ့်ဘက်ကိုပါလာရတော့မှာပဲမဟုတ်လားနော်အဲ့ခင်ဗျာရဲ့အဖြစ်ကတော့ဒီနေ့တော့ယူတာပေါ့ယူတာပေါ့နော်အဲတကယ်အရှိကိုဒီဒီသင်ကြတာပေါ့နော်အဲအဲ့ဒါမျိုးကိုယူလို့များလည်းပဲပြောခဲ့တာဗျာအကြီးကျယ်နဲ့ဟာတယ်ပေါ့နော်အဲတကယ်တော့အဖြစ်နဲ့ပဲတခါလဲကြည့်ကြဆက်ခါမျိုးပေါ့ဗျာသကလုံးကြီးနေတော့ဖြစ်မှုဆိုတာမျိုးလို့လည်းယူလို့များလည်းပြောခဲ့တယ်ဗျာအဲ့တော့တတ်နေတဲ့များဒီတို့ကအတိတရားလို့ဆိုတာကအလုတ်တရားကနေတော့ဖြစ်တာလို့ဆိုတော့ဒီအလုတ်တရားကိုတို့ခုရတဲ့အတိတရားလည်းသိကြသေးတော့ဘူးအဲ့ဒီအတိတရားသိတဲ့အခါမှာသူသ
ိတာပါနေတယ်ကိုတိတာပါနေတယ်သူကလည်းကိုဖြစ်မယ်ကိုကလည်းသူဖြစ်မယ်အဲကိုတိတာပါနေစီခင်းတော့သူတိတာပါနေလို့ဖြစ်ရင်လည်းဆိုတော့ခင်းပြစီခင်းပြပြီလို့ရှိတော့ကိုကပြင်ဖို့ကိုတိတာပါလေသူတိတာပါနေစီနဲ့အဲအဲ့လိုဆိုရင်သူ့နောက်ကိုကိုလည်းသူ့သူ့ကံနောက်ကိုလည်းကိုယ်နောက်လိုက်တာပေါ့အမှန်နောက်လိုက်တာပဲကြီးကိုယ်နောက်ကိုသူလိုက်ရမလားအဲကိုယ်နောက်လိုက်တာမဟုတ်ဘူးကိုယ်ကနောက်ကိုသူလိုက်တာပဲပေါ့နော်ဟောအဲ့လိုဆိုလို့ရှိရင်ကတော့ဖြင့်ခုနညီချင်းကြီးလို့ဆိုတဲ့အကြည့်ကိုတော့ပါပါရောက်ဖို့ညမှားလို့ပြောပါဦးညတော့ပါပါဘုရားကဲဗျာဒီနေ့ပြောတာတော့အိတ်တော့မရှိသေးဘူးလို့ပြောရတယ်လေးနိုင်တော့ထိုးသွားပြီတော့တော့ပါပါအဲ့တော့လည်းပဲဒီကိုပြောကြတာပါဘုရားတော့ဒါလေးပဲဝန်တာလေးပြောပါစေသုံးကြိမ်တော့ဒါကိုပြောပြကြပါသာသာ